တရားတော်နာကြွရောက်တော်မူလာကြကုန်သောယောဂီသူတော်စင်များအလုံးစိတ်ဤချမ်းသာခြင်းကိုယ်ဤချမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလဲနားနိုင်ကြပါစေ။နားတဲ့အတိုင်းလဲသိကြပါစေ။သိတဲ့အတိုင်းလဲဒီဘဝဒီခန္ဓာမစွန့်ကြခင်ကိုယ်ဒုက္ခကိုလက်ဆသိမ့်အောင်ကျင့်ကြံကြိုးကုပ်ပွားများအထောက်နိုင်ကြပါစေလို့အားလုံးပဲရှိဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်သစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကုသယံဘူးညံတော်မြတ်ဖြင့်ကိုရတော်တိုင်အကျွင်းမဲ့ထိုးတွင်းသိမြင်အောင်မြင်တော်မူပြီးတတဝဝိနည်းအပေါင်းတို့အားသစ္စာရည်အေးအမြိုက်စေတော်တို့ကိုတိုက်ကြွေးတော်မူပြီးထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုက်နာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစီတတ်သောဓမ္မံတရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2556ခုနှစ်တိုင်တိုင်အတွန့်ရှည်တည်တံ့ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်စောင့်ရှောက်တော်မူလာကြကုန်သောတန်ခမ်းတန်ဃာတော်မြတ်အပေါင်းတို့ဤကုံတော်ကျေးဇူးတော်နှင့်တကားဦးဇင်းအားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လည်းဟောပြောညွှန်ကြားပြသနိုင်အောင်နိဗ္ဗေလံပြသွန်သင်ဆုံးမပြတော်မူခဲ့ကြသောဘဝတပါးသို့ကွယ်လွန်အိဋ္ဌာရောက်သွားကြပြီဖြစ်သောမွေတဖခင်ကျေးဇူးရှင်နှင့်မွေသမီးခင်ဂျေဇူးရှင်ကြီးတို့၏ဂုံဂျေဇူးဆရာသခင်ဖြစ်တော်မူသောဂျေဇူးတော်ရှင်ဧကမဟာပန္ဒိတမုဂုတ်ဆရာတော်ဘုရားကြီး၏သီလဂုံတမာတိဂုံပညာဂုံတို့အားပူဇော်သောအဖြင့်၎င်းဂျေဇူးဆတ်သောအဖြင့်၎င်းဥစဉ်မျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောတန်တရာဤဆွေတော်မျိုးတော်အပေါင်းတို့အားဂျေဇူးဆတ်သောအနေနဲ့ဟောကြားသွားမယ်ဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှုနိဗ္ဗာန်စုနတ်လူသာဓုခေါ်စီတော်အာလုံးသောသူတော်ကောင်းအပေါင်းတို့လည်းမိမိတို့ရဲ့မမေ့မလျော့မပေါ့ဆာသောတတိမလျှော့သောဇွဲလုံးလဝရိယတို့ကိုလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်အကိုရာအမန်ရအောင်ကြိုးစားကြပါလို့လေးစားစွာနဲ့တိုက်တွန်းပါတယ်နော်အကိုရာအမန်ကုသတော်ကောင်းတို့ဦးဇင်းတို့မှာကိုယ်ဘဝအတွက်ကိုယ်တန်တရာအတွက်တကယ်အားကိုးတိုက်တဲ့အရာလက်ဆုပ်လက်ကင်ရှိပလားဒါအရေးကြီးတယ်စစ်ဆေးဖို့လိုတယ်အခုလူဘဝရကైတိရစ္ဆာန်ဘဝတွေကြတော့ခွန်အားကြီးတဲ့သရဝါကခွန်အားကိုအားကိုးတယ်အဆွဲရှိတော့အဆွဲအားကိုးတယ်အမိသန်တော့အမိအားကိုးတယ်ဂျိုတန်တော့ဂျိုအားကိုးတယ်အာမကိုးကြဘူးလားအာမကိုးပါဘူးဒါကသူတို့တဘဝတခဏစာတဘဝစာရှင်တန်ဖို့အတွက်အားထားတယ်အခုသူတော်ကောင်းတို့မှလည်းဒီဘဝအတွက်ကြုံတွေ့နေရတဲ့လောကရန်တွေကိုရင်ဆိုင်ဖို့အားရည်လိုအပ်မလိုအပ်တခါတန်တရားခยีကိုရှောက်လန်းဖို့အားတွေရော
အဲ့တော့အဲ့ဒီအားတွေအတွက်ဦးဇင်းတို့စီစစ်ရအောင်ဆိုတော့တော်ကောင်းတို့ယခုကိုးကွယ်တာဘာဘာသာလဲဟုတ်ပြီဗုဒ္ဓဘာသာဗုဒ္ဓဘာသာဆိုတာဘာကိုခေါ်တာလဲဘုရားအဆုံးအမကိုလိုက်နာကျင့်သုံးတဲ့ပုဂ္ဂိုလ်တွေကိုဗုဒ္ဓဘာသာဝင်လို့မခေါ်ဘူးလားဟုတ်ပြီအဲ့တော့အာထာယအမှန်ရဖို့ရှေးဥစွာအင်္ဂုတ္တရနိကေစတုတ်ကနိဗ္ဗာန်အင်္ဂုတ္တမှာလာတဲ့ဒန္တတုတ်မှာတတဝရီအတွက်ကြောက်စရာကောင်းတဲ့ဘေးလေးမျိုးရှိတယ်ဘေးဘယ်လိုမျိုးရှိအဲ့ဒီဘေးလေးမျိုးကဘာလဲဆိုတော့တစ်အတ္တနုဝါဒဘေးဘာလဲလဲမိမိကိုယ်ကိုစွဆွဲတဲ့ဘေးပြောနှစ်ကပရာနုဝါဒဘေးနှစ်ကပရာနုဝါဒဘေးဟုတ်ပြီသုံးကဒန္တဘေးဗါတဲ့ဟုတ်ပြီလေးကဒုက္ကတိဘေးတဲ့ဘေးဘယ်နှမျိုးလဲဒန္တဆိုတာဒန်ထန်းရတာဒန္တဆိုတာဒန်ကိုပြုထားတဲ့အမှုအတွက်ကိုပြန်ခံရတဲ့ဒဏ်ဒီ။ဒါဒုက္ကဋိဆိုတာအဲ့ဒီနောက်ကအကျိုးဆက်တွေပေါ့။ကဲထား။ဘေးဘယ်နှမျိုးလဲ။သတိထားရမယ်တဲ့။အဲ့ဒီဘေးတွေကိုကြော်လွားနိုင်ဖို့တော်တော်ကောင်းတို့ကကြောက်နေတာအပြင်ကလာမဲ့ရေဘေးတွေ၊မိဘေးတွေ၊မင်းဘေးတွေ၊သခိုးဘေးတွေဒါကြောက်နေတယ်။အခုဘုရားရှင်ကိုရောင်မြတ်ကြီးကကြတော့အလွန်ကြောက်စရာကောင်းတဲ့ဘေးကဘယ်နှမျိုးလဲ။လေးမျိုးတဲ့အဲ့ဒီလေးမျိုးကဘာလဲဆိုတစ်အတ္တနုဝါဒဘေးမိမိကိုယ်ကိုမိမိဆွဆွဲတဲ့ဘေးဒါဘာလဲလို့ဆိုတော့သူတော်ကောင်းတို့ဦးဇင်းတို့တပည့်ကိုပြုတ်ထားတဲ့မကောင်းမှုကိုဘယ်သူအသိဆုံးလဲကိုကိုယ်တိုင်သိမသိအခုတော်တော်တို့ကိုပြုထားတဲ့ကောင်းမှုကိုပြုထားတဲ့မကောင်းမှုကိုဟာကောင်းတဲ့စကားပြောတယ်မပြောဘူးမသိဘူးလားသိပါတယ်သိတယ်သိထားတဲ့အလျောက်အဲ့ဒီသိထားတဲ့ကံတွေဟာအချိန်တန်လာတော့မိမိမှာအားနည်းလာပြီဥပမာယာရုရှိတုန်းကယာရုကိုအမိပြုပြီးမဟုတ်တာလုပ်ထားတယ်ယာရုမရှိရင်အဲ့ဒီယာရုမရှိတော့ရင်ဘသူအရင်ဆုံးအဲ့ဒီဘေးသင့်ယာရုအာကိုပြီးမဟုတ်တာတွေလှုပ်ထားတဲ့ဟာကယာရုပြုတ်သွားပြီဆိုတာနဲ့ဩငါလဲလှုပ်ထားတဲ့အလုပ်တွေကတခုမှမဟုတ်ဘူးငါတော့ဒုက္ခပဲဟုတ်ကလားဘသူကိုဘသူဆွဆွဲမှာဥစ္စာဒဏကိုအကိုပြီးတော့မဟုတ်တာလုပ်နေတဲ့လူတွေကရှိမရှိရှိပါဘူး။ယာရုအာကိုဥစ္စာဒနာအကိုထင်ပေါ်ကြော်ကြားမှုအကိုဂုံတရတ္တိအကိုပြီးတော့မဟုတ်မမှန်တာတွေလုပ်နေတဲ့ပုဂ္ဂိုလ်တွေရှိမရှိရှိပါဘူး။အဲ့ဒီပုဂ္ဂိုလ်တွေပထမဦးဆုံးကိုလှုပ်တာကိုမသိတဲ့လူဟာဘယ်သူလဲ။သိနေတဲ့လူဟာဘယ်သူလဲ။ကိုကိုယ်တိုင်ပဲ။အဲ့တော့ကိုကိုယ်တိုင်ဟာအချိန်တန်လာတော့ဒီကိုပြုတ်ထားတဲ့မကောင်းမှုကံတွေကိုဥဒိစ္စကုတ်ကုတ်စကုတ်ကုတ်စတွေနဲ့ပူပန်ပြီးတော့ကိုကိုကိုဆွဆွဲမှုတွေလာမလားမလားဘူးလားအဲ့ဒါဘေးပဲတနုံနုံတမိမိနဲ့တချို့မက်ဖို့ရကြောင်းနိဗ္ဗာန်အလုတောင်အာထုတ်ရင်းတဲ့တောင်အဲ့ဒီဘေးဝင်သင့်လိုက်တာမက်ဖို့နဲ့ဝေးကွာသွားတဲ့ပုဂ္ဂိုလ်တွေများစွာရှိတယ်ဟုတ်ကလားအဲ့တော့အဲ့ဒီဘေးမသင့်အောင်ကြိုးစားဖို့လိုအပ်မလိုအပ်ဟုတ်ပြီနောက်ပရာနုဝါဒဘေးဆိုတာမိမိပြုထားတဲ့မကောင်းမှုတွေကိုမိမိပတ်ဝန်းကျင်ကမသိဘူးလားသိလာတဲ့အခါဒီလူလူလိန်တယောက်ပဲဆိုနောက်ကြတော့ဒီလူလိန်ပေါ်မှာသူပြောသမျှယုံသေးလားသူ့ကိုကလူအတိုင်းဝိုင်းတဲ့ကလေးလေးဆဆဆက်ဆံသေးသလားတပြေးပြေးနဲ့ပြစ်ပယ်ခြင်းမခံရဘူးလားအဲ့ဒါပြိပဗဟိတကပုဂ္ဂိုလ်တွေကကိုပြုထားတဲ့အမှုကိုသိပြီးတော့စွတ်စွဲခြင်းခံရတဲ့ဘေးတွေရှိတယ်ဟုတ်ကလား
တခါကနှခါနှခါအဆုံးကလိမ်မှုထားရင်ဒီပုဂ္ဂိုလ်လူလိမ်လို့သတ်မှတ်လိုက်ကြပြီတခါကနှခါအဆုံးကခိုးမှုထားရင်ဒီပုဂ္ဂိုလ်ကိုတခိုးဒီလူကြီးလိုက်ရင်ခိုးမှာပဲသိပြီသားမခိုးလဲပစ္စည်းပြောက်ရင်တော့ဒူယူလာပဲဆိုတာမဆွတ်ဆွဲပေဘူးလားအဲ့တော့လောကလည်းမှာအရှက်တကွဲအကျိုးနဲ့ဖြစ်ရတဲ့သူတပားဆွတ်ဆွဲခံရခြင်းဘေးကောရှိမရှိဒါကြောက်เสียကောင်းတာတဲ့ဟုတ်ပြီနော်ရေပေးမိပေးဆိုတာကတခါသင့်လို့တခါကုန်အလွန်ဆုံးဆုံးရှုံးရင်တဘဝဒီဘေးတွေသင့်လာပြီဆိုတဲ့အခါကျတော့ဘဝများစွာတန်တရားမှာနှစ်မွန်းတော့ဒီဘဝဆိုရင်လည်းတဘဝလုံးအဖတ်ဆယ်လို့မရတော့တချို့မိမိရွက်ရွာကနေထွက်ပြေးရတဲ့ပုံစံတွေမရှိဘူးလားထွက်ပြေးတော့ဒီပုံစံလွတ်မလားအဲဟိုဘုံကနေအမေရိကန်ပြေးဆိုတော့အမေရိကန်ရောက်တော့လေဟိုဘုံသားတွေနဲ့တွေ့တော့အဲအကောင်လူလိမ်ဆိုတော့ဟိုလည်းလှုပ်ရှားမရဒီလည်းလှုပ်ရှားမရဟုတ်လားကိုကိုကိုဆွဆွေးတဲ့ဘေးလည်းကြောက်เสียကောင်းမကောင်းအဲ့ဒါလည်းတနှုတ်နှုတ်ဘသူမှမသိပဲနဲ့တဖြိုးတဖြည်းဖြည်းအယိုးပေါ်အရေးတင်၆ခန်းလာတာဒီကောင်ဘာဖြစ်တာတုန်းဆိုတော့သူ့ကိုယ်သူဆွဆွေးတဲ့ဘေးတင်းနေတာရှင်းလားလူကြားတယ်လည်းမသွားရဲရင်းရဲလည်းမပြောရဲဟုတ်ကဲ့လားအဲ့တော့အဲ့ဒီဘေးကြောက်เสียကောင်းမကောင်းဒီဘေးလည်းသတိထားရမယ်ကိုကိုကိုဆွဆွဲတဲ့ဘေးနောက်သူတစ်ပါးကဆွဆွဲတဲ့ဘေးနောက်ဒန္တအခုခေတ်ပဲခေတ်ဆက်ဆက်ပေါ့လေတခိုးအတွက်တခိုးပြစ်ဒဏ်ရှိမရှိအဲဓမြအတွက်ဓမြပြစ်ဒဏ်လူတသမားအတွက်လူသမားပြစ်ဒဏ်အဲသူဒဏ်နဲ့သူမင်းဆိုးရာဇာတွေကနိုင်ငံဥပဒေတွေကသတ်မှတ်ပြီးတော့ဒဏ်ပေးထားတာတွေရှိမရှိအဲ့တော့အဲ့ဒီလိုဒဏ်သင့်နေတဲ့ပုံကိုယ်တွေလည်းလောကမှာမရှိဘူးလားအဲ့တော့မကောင်းမှုဒုစရိုက်ကိုလှုပ်ထားပြီးဆိုရင်ဒီဒဏ်တွေကသင့်နိုင်မသင့်နိုင်ထောင်သွင်းအကျဉ်းချအထဲထဲမှာနှိပ်စက်ညင်းပန်းဟုတ်ကလားဒီဖေးတွေရှိမရှိနောက်တစ်ခုမကောင်းမှုအကုသိုလ်ပြုထားတဲ့ပုဂ္ဂိုလ်သည်အဲ့ဒီမကောင်းတဲ့အကုသိုလ်ရဲ့အကျိုးဆက်ကိုခံရမလားမခံရအောင်ဒုက္ကဋ္တိပေးဆိုတာကောင်းတာလို့ရင်ကောင်းကျိုးပေးမယ်မကောင်းတာလို့ရင်အဲ့တော့မကောင်းတာလှုပ်ထားတဲ့လူတွေမကောင်းကျိုးပေးရတဲ့ငရဲသလိ္ဆာပြိတ္တာအတူတကယ်ဆိုတဲ့ဒုက္ကဋ္တိပေးတွေရှိမရှိအဲ့တော့ဘေးပဲနှမျိုးလဲအဲ့တော့ဒီလေးမျိုးသည်ဘသူကြောင့်တင့်တာလဲဟောတရားခံကဘသူကြောင့်တင့်တာကိုကြောင့်ပဲတင့်ရတာမလားကောင်းပြီအဲ့တော့အဲ့ဒီဘေးလွတ်အောင်ဘယ်လိုလုပ်ကြမလဲမလေးဝိပဿနာဝေယွေကဲကောင်းပြီစာပြောကြစို့သူတော်ကောင်းတို့မှာကိုးကွယ်စရာယရနာပဲနှစ်ပါးရှိတယ်ဘာတွေလဲကျိုးကပြင်းတညက်နေလုံးထိုင်ချီကျူးနေတယ်ဒီရှမ်းပြည်နယ်ကဘာသာတရားနဲ့ပတ်သက်လိုက်ကန့်ဆိုင်ကြသေးတယ်အလေးအနက်ထားကြသေးတယ်တန်ဖိုးထားကြသေးတယ်ဟိုရန်ကုန်တို့ဘာတို့ကသိပ်မကောင်းတော့ဘူးအချိန်နေအဲ့တော့ဒီရှမ်းပြည်တောင်ပိုင်းတို့မြောက်ပိုင်းတို့ကချင်ပြည်နယ်တို့ကဘာသာတရားကိုထောက်ခံထားကြလို့ဒီနေ့အထိဗုဒ္ဓဘာသာလေးဟာယက်တီနေနိုင်သေးတာပြောနေတယ်ခုသူတို့ကပြစ်စက်လက်ခတ်ကြီးပြောချိုက်ယရနာဘဏပါဘာလဲဖယားယရနာထဲ့ပြောဖယားတရားသံဃာပြစ်စက်လက်ခတ်မပြောနဲ့အဲ့နေတို့ရဲ့ကိုးကွယ်မှုအားထားမှုကိုကတန်ဖိုးမထားကြတော့လို့တန်ဖိုးရော့လာတာမအော်ခြင်းလို့ကြည်နေတယ်မရဘူးနေပြည်လေချင်းလေးပြောရင်သူတို့တဖြည်းဖြည်းပော့ဆတယ်ဖယားယရနာအဲ့ဒါတို့အလေးမြတ်ပြုပြောတကယ်တန်ဖိုးထားရင်နေတို့ဒီစကားပြောရင်အကုန်လက်အုပ်ချီပြီးသားတော်ဖြစ်နေရမယ်သူကပြစ်စကဖယားတရားသံဘယ်တော့ကာရဝတရားနဲ့တန်ဖိုးထားမှုရုတ်ရော့သွားပြီလဲဆိုတာသက်သေပြကြလို့မေးတာခင်ဗျားတို့ရှင်းလား
ကိုယ်စင်းတို့ပြင်ပေးနေရတယ်ဆိုတော့အဲ့ဒါအဲ့ဒီအခြေခံစနစ်ကလေးတွေကိုသူတော်ကောင်းတို့မှာတန်ဖိုးထမ်းမှုအားနေသွားပြီ။ဦးစင်းတို့သူတော်ကောင်းတို့အတွက်ကိုယ်ကိုယ်စရာယရဏပါလေလေယရဏ3ပါးပါဖရာဒီလိုဖြစ်ရမှာအားလုံးသဘောပေါက်လားတချိန်မှာခင်ဗျားတို့ကိုကိုကိုဆွဆွဲတဲ့ဘေးတွေတင့်လာတော့ငါတို့ကပေါ့တာဟုတ်ဖရာမရှိတရားမရှိဖရာတရားတန်ခါပေါ်မှာအလေးမြတ်ပြုမှုအားနေလာပြီအားနေလာတဲ့အတွက်အနာရောဂါတွေပေါ်လာတယ်ကပ်ပိဒုက္ခတွေပေါ်လာတယ်အခုတောင်ပေါ်ခါတိုင်းဆိုရင်လေဥစဉ်တို့ကတောင်ပေါ်ဥစဉ်တို့လည်းတောင်ပေါ်မှာမွေးတာတောင်ပေါ်သားပဲတောင်ပေါ်ကိုသိတ်ကုံယူတာအခုတောင်ကြီးလမ်းတက်လာတယ်ဆိုဒီရင်းမှပင်ဒီဘက်လွန်လာတာနဲ့ရာသီဥတုလေးကပြောင်းလာပြီခိုးတော့ကဥစဉ်တို့ကကားကိုစနစ်ကြမောင်းပြီးတော့လေ့ကျင့်ခဲ့လစ်လာခဲ့ဘူးတဲ့ဒီရင်းမှပင်ဒီဘက်ကအတက်ဒီရင်းမှပင်မဟုတ်ဒါတာစီဒီဘက်အတက်တက်လာပြီးတော့နာပါလေရွာလေးတရွာရှိပါတယ်အဲ့ဒီရွာလေးနားရောက်လို့ဒီဘက်တက်လိုက်ရင်လေလေးကအေးသွားတယ်ကားရနောက်ပြန်ဆုပ်အဲ့ဒီရွာဆိုင်ပုတ်လေးဟိုဘက်လွန်သွားရင်ပူသွားအခုကလော့ရောက်နေပြီမအေးသေးဘူးဟမ်သောပါလားပြက်နေပြီပေါ့ပေါ့မထင်နဲ့ပြက်နေပြီရာသီဥတုတွေဖောက်ပြန်နေရသူလူတို့ဖောက်ပြန်တာဘာကြောင့်လဲဆိုဒီလူတွေဖောက်ပြန်လို့တဘာဝတောတောင်ရေမြေတွေလည်းထိမ့်သိမ့်ရကောင်းမှမသိဘူးရိုးရာရင်ချေးမှုလည်းထိမ့်သိမ့်ရကောင်းမှမသိဘူးဘာသာတရားလည်းထိမ့်သိမ့်ရကောင်းမှမသိဘူးထိမ့်သိမ့်နိုင်စွမ်းမရှိကြဘူးအဲ့တော့ဘာဖြစ်လာလဲဆိုတော့တဖြည်းဖြည်းဆုပ်ယုပ်လာခဲ့တာသဘောပါလားအဲ့တော့အားလုံးတတိထားကြဖို့လိုအပ်မလိုအပ်ငါကိုကိုရဲ့ပေါ်ဆမှုဟာကိုကိုပြန်ပြီးတန်ခတ်တော့မှာဒီနေ့မြန်မာလူမျိုးတွေရဲ့အသုံးမပြမှုဟာမြန်မာနိုင်ငံကြီးကမြန်မာလူမျိုးတွေကိုပြန်တန်ခတ်နေပြီသဘောပါလားရာသီဥတုတွေဖောက်လေဖောက်ပြန်ဖြစ်လာတယ်ရေတောက်ရေသုံးရေရှားပါလာတယ်အေယဝရီမြကြီးတွက်ကြီးအခုအရင်တော့ကအောက်ဖက်ပြည်တို့ဘာတို့ရောက်မှသေးတောင်ပြင်းနေအပြည့်အခုသခိုင်းမန္တလေးသွားကြည့်ရင်ကိုရေချောင်းအောင်မရှိတော့ဘူးသေးတောင်ပြင်းကမြစ်ပြင်ရဲ့လေးပုံသုံးပုံလောက်ကိုလွှမ်းမိုးသွားပြီအဲ့အဲ့မြစ်ရေခန်းရင်ခင်ဗျားတို့တောက်ရင်သဘောပါလားအဲ့တော့အတ္တနုဝါဒဘေးဆိုတာကိုကဂယုမဆိုင်သတိမမူလစ်လူရှုခဲ့တဲ့ဘေးတွေဟာကိုစီပြန်လာမလားမလာဘူးလားမှန်ပါဘူးအဲ့တော့အားလုံးတန်ဖိုးထားကြဖို့လိုအပ်မလိုအပ်မှန်ပါဘူးအိုးတဏ္ဍာန်ကလို့ဘယ်နာသွားကြည့်ကြည့်ဟိုနာသွားလဲသစ်ပုံပဲကျွန်တော်ဒီနာသွားလဲသစ်ပုံသစ်တော်မရှိတော့တကယ်တော့သစ်ပင်ခုတ်တဲ့အလုတ်ကိုလုံးဝရက်ရတော့ပြန်မဆိုင်နိုင်တာခဏထားအောင်ရှေ့ဆက်ခုတ်ရင်ငါးပါးမောက်တော့မှာအဲ့တော့ဒါလည်းမသိဘူးရှင်းတယ်နော်အဲ့တော့အတ္တနုဝါဒဘေးကိုပြုတ်ထားတဲ့အမှုအသုံးမကျတဲ့အလုပ်တွေဟာကိုယ်ကိုပြန်ပြီးတော့ဒုက္ခပေးမလားမပေးဘူးလားအဲ့တော့ပတ်ဝန်းကျင်ကရောကိုယ်ကိုဒုက္ခပေးမလားမပေးဘူးလားအေးအဲ့ဒါကြောင့်အခုယရဏ၃ပါးဆိုတဲ့နေရာမှာကိုယ်ကွယ်မှုမမှန်ကန်ရင်တော်ကောင်းတို့မှာအပြစ်များစွာတင့်နိုင်မတင့်နိုင်ကုသိုလ်ဖြစ်မလားအကုသိုလ်ဖြစ်မလားအဲ့တော့အလေးမြတ်ပြုတဲ့ဟာကိုအလေးမြတ်ပြုဖို့လိုအပ်မလိုအပ်အလေးမြတ်ပြုတဲ့လူတွေဘယ်လိုအကျိုးခံစားရတယ်ဆိုတာကိုခဏနေပြောအောင်ပါဟုတ်ပြီနော်အဲ့တော့အခုတစင်ချင်းနားလည်အောင်ပြောအောင်ဒီဘေးတွေလွတ်အောင်ဘယ်လိုလုပ်မလဲဆိုတော့ခုသူတော်ကောင်းတို့မှာကိုးကွယ်စရာယရဏဘဏ္ဍပါဘာတွေလဲယရဏ3ပါဟုတ်တယ်နော်အဲ့ဒါကိုးကွယ်စရာယုံကြည်စရာကိုးကစားကိုးစားစရာပုံကွယ်စရာဖရာအရေးတရားအရေးတန်ခါအရေးယူလားအခုအားလုံးအဲ့ဒီအရေးအာဝတ္တမှာနားခိုပြီးတော့အားကိုးပြီးတော့မနေကြဘူးလားအဲ့ဒါကိုးကွယ်စရာအားထားစရာ
အားချစရာဆိုတာလောကဓာတ်တွေနဲ့ဂျုံလာမယ်လောကဓာတ်၈ပါးနဲ့ဂျုံလာတဲ့အခါရင်ဆိုင်ဖို့ရာကိုယ်မှာခွန်အားတွေရှိဖို့လိုအပ်မလိုအပ်ဟောဒီဘေးတွေမသိမ့်အောင်တွန်းလှန်ဖို့ခွန်အားဟုတ်ပြီနော်အဲ့ဒီတွန်းလှန်ရမယ့်အင်အားတွေဟာဘာတွေလဲဖုရားအဆုံးအမတွေရှိမရှိအဲ့ဒီအဆုံးအမတွေဟာဖုရားအဆုံးအမတွေရှိထားယုံနဲ့ကိုယ့်အတွက်လုံခြုံပြီလားကာကွယ်လို့ရပြီလားအဲ့တော့ဖုရားဆုံးမထားတာဒီဖုရားကရော့ဒီအင်အားတွေယူတော့လို့ပေးတာလားဒါတွေရအောင်အားထုတ်လို့ပြောခဲ့တာအဲ့တော့ဒီလောကဓာတ်တွေကိုရင်ဆိုင်ဖို့တွန်းလှန်ဖို့ကြော်လွှားဖို့ဆိုတာဖရားအဆုံးမကိုလိုက်နာကျင့်သုံးရမယ်ဆိုတော့ဖရားအဆုံးမသည်ဘာတွေရှိတော့အလုံးပြန်ပြောဒါလေးလာမှတ်သားဘူးတဲ့လူနဲ့လေးလာမှတ်သားခြင်းမရှိတဲ့လူနဲ့ဒီထဲမှာကွဲပါဘူးခုတရားပွဲဆိုတာချိန်ခွင်ညိတာမှတ်ထားမှတ်ထားဦးဇင်းတို့ကမသိသေးတဲ့လူတွေကိုဦးစားပေးပြီးတော့ပြောရတယ်သိတဲ့လူတွေကိုအရင်တီးပြီးမသိသူတွေကိုပြန်ပွားနိုင်အောင်တကယ်တော့တရားပွဲတွေကမှသာသနာပြုနေတာဟုတ်ပြီနော်ဒီလူတကာဓမ္မတွေကိုသာသနာအနှစ်သာရတွေသိအောင်လုပ်မပေးနိုင်ရင်ဒီသာသနာရဲ့မျိုးဆက်တွေဆိုတာမရှိတော့ဘူးဟိုရိုးရိုးပြောရင်ဥစဉ်ရလဲဥပမာပေးရင်အကုန်ထည့်ပြောတတ်တော့ကျုပ်ကိုဆွဆွဲတဲ့လူမဲတဲ့လူကတော်တော်များနေတာအဲ့တော့များခြင်းများမများခြင်းတွေပြောရမှာပဲနော်စစ်သားဆိုတာလေဒီမိသားစုတွေတဲကပြည်သူတွေကပေါက်ဖွားလာစစ်မတိုင်နိုင်အောင်စစ်ကြီးတိုက်ချင်နေတယ်နော်ပြောတာဆုံးအောင်နားထောင်စစ်သားဆိုတာဒီမိဘတွေကလာတာမဟုတ်ဘူးလားဒီမိဘတွေရဲ့အဆုံးအမအောက်ကနေပေါက်ဖွားလာကြတာမဟုတ်ဘူးလားကျောင်းသားဆိုတာရောဖရသားရောဒီမိဘပြည်သူတွေကမှဟောဒီလူတို့ကမှဖရတရားတန်ခါရဲ့ဂုံကျေးဇူးကိုမသိရင်နောင်ဖရသားတွေပေါက်ဖွားလာပါဦးမလားဖြစ်နိုင်ဒီနေ့ဟိုအောက်ရဒေသတွေဆိုရင်ဦးဇင်းတို့အညာဒေသတွေမှာယဟန်တန်ခါကိုရင်မွေးလို့မရတော့ခိုင်းမရတဲ့ငငယ်ရွယ်ရွယ်ကလေးလေးတွေကြောင်းပို့ထားတယ်ကိုရင်ဝတ်ပေးထားတယ်ဖုန်ကြောင်းသားလောက်ခိုင်းတာလေအရွယ်ရောက်လို့9နှစ်10နှစ်ခိုင်းလို့လည်းရရောအကုန်ပြန်ခေါ်သွားပြီးခိုင်းသွားတယ်တန်ဖိုးသိလို့လားမသိလို့လားမသိတော့ဘူးဒီမိဘပြည်သူတွေဟောဒီပုံကိုယ်တွေကိုသာသနာရဲ့အနှစ်သာရသိအောင်လုံးမပေးဘူးဆိုရင်ဖရာသားတော်တွေကြွယ်တော့မယ်သာသနာပြုနီးကိုဘာမှမသိတဲ့လူတွေမျိုးတပုံကြီးရှိတယ်ခုဓမ္မဂရိကတွေကိုနီးမျိုးစုံနဲ့နှောက်ရက်ဖြစ်စီသာသနာအဟုတ်အမှန်ပြုတ်နေတဲ့ပုံကိုယ်တွေကိုလိုက်ပြီးနှောက်ရှက်နေပြီသာသနာပြည့်အဖွဲ့ကတတ်တတ်ရှိပြုတ်မှန်းမသိဖြစ်မှန်းမသိရှင်းလားအဲ့တော့အနစ်သာရသိအောင်လုပ်ပါဖရာရဲ့အဆုံးမဘာတွေလဲလို့မေးရင်ခင်ဗျားတို့မဆိုင်မတွဖြေနိုင်ရမယ်သီလတမာတိပညာပြန်ပြောသီလတမာတိပညာသာသနာဘယ်နဲ့ရရှိလဲသီလသာသနာဆိုတာသီလအဆုံးမတမာရီသာသနာဆိုတာတမာရီအဆုံးမပညာသာသနာဆိုတာပညာအဆုံးမမှတ်မိပြီလားသာသနာ၃ရပ်ဆိုတို့အယတ်သူအယတ်သားတွေနားလည်ထားပရိယတ်တိသာသနာပရိပတ်တိသာလုံးမနေနဲ့အဲ့ဒါတို့အလုံးမဟုတ်ဘူးငါတို့အလုံးကအယတ်သားအလုံးကသီလတမာရီပညာပြန်ပြောအဲ့ဒီသီလသမာဓိပညာတွေဟာအလိုလိုပြည့်လာမှလားဖြည့်ကျင့်ယူရမှာဒါကြောင့်သိက္ခာ၃ရပ်လို့ခေါ်တယ်သီလသိက္ခာပြန်ပြောကိုကိုကိုစွတ်စွဲတဲ့ဘေးသင့်တယ်ဆိုတာသီလရှိသူလားသီလမရှိသူလားအဲ့တော့သီလသိက္ခာဖြည့်ကျင့်တဲ့ပုဂ္ဂိုလ်ဟာကိုယ့်ကိုယ်ကိုစွတ်စွဲတဲ့ဘေးကလွတ်နိုင်မလွတ်နိုင်မထာ
တမာရီရှိတဲ့လူနဲ့မရှိတဲ့သူဘယ်သူကကိုယ့်ကိုယ်ကိုဆွဆွဲခံဟုတ်ပြီပညာမရှိသူနဲ့ရှိသူဘယ်သူကကိုယ့်ကိုယ်ကိုဆွဆွဲမလဲဟုတ်ပြီသိခါပဲနဲ့ရတော့ကဲဒီတော့အတူချုံးပြောရင်သီလသမာဓိပညာမရှိရင်ကိုယ့်ကိုယ်ကိုလည်းဆွဆွဲတဲ့ဘေးသင့်မယ်သူတစ်ပါးဆွဆွဲတဲ့ဘေးသင့်မယ်ပတ်ဝန်းကျင်ကဒဏ်ခတ်တာကိုလည်းခံရမယ်ကံတရားကဒဏ်ခတ်တာကိုလည်းဘေးလိမ်မျိုးဆိုတာဒါဒဏ်တဘေးဆိုတာပတ်ဝန်းကျင်ကဒဏ်ခတ်တာဒီလူအပေါင်းသင်းမလုံနဲ့ဒီလူအယုံကြည်မရှိမလုံနဲ့ဒီလူစီးပွားရေးနဲ့တွဲမလုံနဲ့ဟောငတ်ပြီတောင်းစားလို့တောင်မရတဲ့ဘဝရောက်ဖို့ရှင်းလားအဲ့လိုနေပြီးတော့သေတဲ့ခါကျတော့ဒီလူလှုပ်ထားတဲ့ကံတရားလေလိုပြလိုလွင့်မလာအကျိုးပေးမလာငရဲသလိပ်ဆံပြိတ္တာသူတို့ကရနိုင်မရနိုင်ဒါကကံကတန်ခတ်တာဘုရားတန်ခတ်တာအဲ့တော့ကိုကိုကိုဆွဆွဲတဲ့ဘေးသူတစ်ပါးဆွဆွဲတဲ့ဘေးပတ်ဝန်းကျင်ကတန်ခတ်တဲ့ဘေးကံတရားကအခုလောကကြီးတန်ခတ်တဲ့ဘေးဆိုအခုခင်ဗျားတို့ပညာမရှိတဲ့အတွက်ပညာနည်းတဲ့အတွက်ကိုပတ်ဝန်းကျင်ကိုသဘာဝတွေကိုကိုဖြစ်စည်းပစ်ခဲ့ကြလို့ဟုတ်ပြီနော်ဒီနေ့အင်းလေးကံကြီးခန်းလာပြီအင်းလေးရေပြင်းကြီးတွေပျက်စီးလာပြီအဲ့တော့ဦးဇင်းတို့အင်းလေးရွာတွေသွားပြောတယ်တောက်ရေရဖို့ငကဘော့ဆရာတော်ကြီးကတောင်ကြီးကဆရာတော်ကြီးကလှုပ်အင်းလေးရဲ့ရွာအင်းလေးရဲ့ရွာသူရွာသားတွေကအိတ်ကောင်းတို့စားကောင်းတို့ဘယ်သူမှမပါဘူးအဲ့ဒါမောင်သူမေကပြောပေးဦးလေသွားပြောတယ်မင်းတို့ဒီတိုင်းထိုင်နေအင်းသားအယုတ်ကြီးကြည့်ရမယ်မင်းတို့အင်းသားကိုပြောတော့အင်းသားကြီးထင်နေတယ်ဟာလို့အဲ့ဒီကံကြီးမရှိရင်ဒီပတ်ဝန်းကျင်တောင်ပိုင်းရှမ်းပြည်ကဂေဟစနစ်ကြီးတစ်ခုလုံးပျက်စီးသွားမယ်ခင်ဗျားတို့အားလုံးနဲ့လည်းသက်ဆိုင်တယ်ဟောဒီရှမ်းပြည်နယ်မှာရှိတဲ့ရေမြေသဘာဝတွေမပြတ်အောင်ထိန်းရမှာရှမ်းပြည်နယ်သားအားလုံးနဲ့ဆိုင်တယ်ဘယ်ကောက်မှလာအဖြစ်မခံနဲ့သဘောပါလားခုတော့တော်တော်ကုန်နေပြီမြန်မြန်ထိန်းရင်ထိန်းမထိန်းရင်သွားတော့မှာသဘောပါလားတဏ္ဍာငံလုံးပဲသွားကြည့်ကြည့်ကျုပ်စိတ်ဆင်းရဲဆုံးကအဲ့သစ်ပုံကြီးတွေမြင်ရတာစိတ်ဆင်းရဲတာတောတွေမြင်ရမဲ့စားသွားကြထိုးတာနေပုံပုံထားသွားကြထိုးတာနေလိုက်ပြီးတော့ချရင်တောင်နိုင်မယ်မထင်ဘူးအဲ့သစ်ပုံကဘယ်လောက်များလဲဆိုတာဗယံပရာခုတ်ပြတယ်ရှင်းတယ်နော်အဲ့တော့ထားအဲ့ဒီပိုင်းနေပြောရင်ကျုပ်ကမလွတ်ဘူးခုလည်းလွတ်လိုက်ရသိရသေးတာမဟုတ်ဘူးအဲ့တော့ရသလောက်ဟောရတာဆိုတော့အားလုံးဒီဘေးတွေကလွတ်အောင်ကြိုးစားဖို့လိုအပ်မလိုအပ်အဲ့တော့ဘောင်လွတ်အောင်ဟောရင်သီလသမာဓိပညာပဲကျုပ်ကပြောပြခဲ့မယ်ကြံတာတော့ကိုယ့်အကိုချဲ့တွေးอยู่ကြနော်အယတ်သူအယတ်သားကချဲ့မတွေးတတ်တော့သူမင်္ဂလာကခရေဆွေတွင်းကြရှင်းပြတယ်အဲ့ဒါမလုပ်ရဘူးတဲ့ပိတ်ထားတယ်ရိုးရိုးအနဲ့ဖဲပြန်ပါတဲ့အနုတ္တိကာမဖွင့်ပါနဲ့တဲ့ဘုံဘုံနေဆိုသိလိမ့်မယ်နော်ရသနာလေအောင်အကျေတဝင့်ထတ်ရှင်းမပြပါနဲ့ယိုယိုဟောပါယိုယိုဟောလို့ဒီနာလပိန်းတုံးတွေကမသိဘူးအခုတောင်လေကံလေကံနဲ့တော်တော်ပြောနေရတယ်အဲ့တော့ကိုယ့်အတွက်အားထားစရာပါလေအဲပြောရင်ဆိုရင်မျက်စိလဲတယ်သီလသမာဓိပညာမရှိရင်ကိုကိုကိုလည်းဆွဆွဲခံရမယ်သူတစ်ပါးဆွဆွဲတာလည်းခံရမယ်လောကကတန်ခတ်တာကိုလည်းခံရမယ်ဒဏ်တရားကတန်ခတ်တာကိုလည်းအဲ့တော့အဲ့ဒီဒဏ်တွေဘေးတွေကလွတ်အောင်ပြေဆုံးအောင်လုပ်ဖို့လိုအပ်မလိုအပ်အဲ့တော့ဒီဘေးတွေကလွတ်ဖို့ဘသူသီလနဲ့ရင်ဆိုင်ရမှာသူများသီလသွားရင်ဆိုင်လို့အခုဘုန်းကြီးမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးမှလောကမှာသီလထဲမှာဘသူအမြတ်ဆုံးလုံးလို့ပြီးရင်ဘုရားအမြတ်ဆုံးဘုရားထက်သီလမြတ်တယ်လူမရှိရင်ငါတို့လောကဓာတ်ကိုဘုရားသီလနဲ့ယူရင်ဆိုင်ဟာရမလားဖျားသီလကငါတို့ကိုလာကူပါလို့ပြောလို့တမာရီဖျားရှင်ဤတမာရီကကယ်တော်မူပါပြောလို့
ရမလားဒါပြန်ဘယ်သူသီလဘယ်သူအားကိုးရမှာဘယ်သူသမာဓိဘယ်သူအားကိုးရမှာဘယ်သူပညာဘယ်သူအားကိုးရမှာဒါပြန်သူတော်ကောင်းတို့အတွက်အားထားရအစ်စ်ဟာဘာလဲကိုယ်ရဲ့သီလကိုယ်ရဲ့သမာဓိကိုယ်ရဲ့ပညာပြန်ပြောဒါဦးစင်းကချပေးတာခင်ဗျားတို့ကရင်ရင်ကြီးကြီးတကယ်ကိုအစင်တမ်းမြင့်တဲ့လူတွေဖြေတဲ့အတိုင်းပြန်ဖြေရင်ခင်ဗျားတို့ဘာအားကိုးကြမှာတို့လို့မေးရင်တပည့်တော်တို့ရဲ့သီလတပည့်တော်တို့ရဲ့သမာဓိတပည့်တော်တို့ရဲ့ပညာပါဖရာပြန်ပြေဖြေနီးတော့သင်ပေးရတယ်ပြောမင်းနဲ့ဒီကကိုရဲလို့ပြောရင်သူကကိုရဲပဲကိုရင်မင်းနေလုံးမနေနဲ့ဒါဖုံးကြီးဩကျုပ်ကပြင်ချီကျူးလဲရတာတောင်ပေါ်သားတွေကသိရင်ကြီးတာတောင်ပေါ်သူတွေကဘလောက်ယူသားတာရှင်းနော်ရှင်းပါပါဘုရားကဲသူတော်ကောင်းတို့အတွက်အာကိုးကွယ်စေရာယရဏဘဏပါဘုရားဘာရည်လဲကောင်းပြီယရဏသုံးပါသူတော်ကောင်းတို့အတွက်တကယ်အားထားရမယ်အရာတွေကဘာရည်လဲကျင်납ပြီလားကျင်납ပါဘူးနောက်ကိုမေးရင်ဖြေတတ်ပြီလားကျင်납ပါဘူးဒါအမေးဖြေကတ်ယုံရှိသေးတာအာထုတ်ဖို့လိုသေးတယ်သီလဆိုတာအလိုလိုပြည့်စုံမှလားဖြည့်ကျင့်อยู่မှပြည့်စုံမှလားပြည့်စုံမှပြည့်စုံပါဘူးဒီရံတော့အခုခေတ်ကတရားအာထုတ်ဆရာမလိုဘူးဆိုတာတွေကလည်းစတန့်ထွင်ပြီးပေါ်နေပြန်ပြီဟုတ်ပလားတရားဆိုတာသီလဆိုတဲ့တရားကစပြီးတော့အာမထုတ်ရင်ရနိုင်သလားသီလဖြည့်ကျင့်မှုမရှိဘဲနဲ့ပြည့်စုံလာတဲ့ပုဂ္ဂိုလ်ဖြည့်ကျင့်စရာမလိုဘဲပြည့်စုံတယ်ဆိုရင်လည်းအဲ့ဒါသီလမဟုတ်ဘူးသီလဆိုတာစောင့်ထိန်ခြင်းသီလဆိုတာသီလရဲ့အဓိပ္ပာယ်ကစောင့်ထိန်ခြင်းစောင့်ထိန်မှုဖြည့်ကျင့်မှုမရှိဘဲနဲ့သီလပြည့်စုံတယ်ဆိုတာသမာဓိကပွားများအားထုတ်မှုမရှိဘဲတည်မလားသမာဓိအလိုလိုတည်လာတဲ့ပုဂ္ဂိုလ်ကဲခမရတို့မွေးကလေးကရင်စရုဒ္ဓဇာဝင်စားနိုင်တဲ့လူဘယ်လိုရှိတော့ပရမဇန်ဘာဇန်မှပါမလားဦးဇန်ရအောင်ကိုယ့်အကိုအားထုတ်ရတာမလားဒါဖြင့်သမထသမာဓိကိုပွားများအားထုတ်ခြင်းမရှိဘဲနဲ့ရမလားပညာရောအခုလိုတရားနာမလားဘဲနဲ့အခုလောက်ကိုရောသိမလားရတို့အိမ်မှာအခုကိုယ်စင်းပြောတဲ့အချိန်ကိုယ့်အကိုစဉ်းစားသလားမစင်းစားပါဘူးကိုယ့်ကိုဘာစင်းစားလို့ဆိုကိုရီးယားကပဲချိန်လာတော့ပါလားတရားနာဖို့စင်းစားလားဇက်ကားကြီးဖို့စင်းစားလားတရားနာတော့လေတရားကိုရတရားသူတို့ကတရားကြည့်နော်ပေါ့မနေနဲ့ဖက်ဖက်ကပျက်စီးလာနေတာခုခင်ဗျားတို့ကြွတို့ငုတ်တုတ်ထိုင်နေတာလေးတော့ပဲကြံတော့တာဟင်အဲ့တော့အားထားရအမှန်ရအောင်အချိန်မီအားထုတ်ကြဖို့လိုအပ်မလိုပါဘုရားတရားတန်ခါကကိုယ်ွယ်ရအမှန်ဟုတ်ရလားတကယ်အားကိုးလောက်ရလားခုဖះဆုံးမတိုင်းသီလသမာဓိပညာတွေရောကို့အတွက်တကယ်အသုံးကျရလားမှန်ပါဘူးခိုးဝက်ပြီးရှာတာနဲ့မခိုးမဖွဲ့ပဲရှာတာဘယ်ဟာများများကြီးပွားလို့ဒီကြပြန်ပြောပါဝိုးတွားတွေမလုပ်ကြပါနဲ့ဟင်ကြီးပွားတာခိုးရှာတဲ့လူနဲ့မခိုးပဲရှာတဲ့လူဘယ်သူများများကြီးပွားလဲ
မရှက်မကြောက်ခိုးတဲ့လူမရှက်မကြောက်တောင်းတဲ့လူလောကမှာကြီးပွားနေကြတာမလားအဲ့ဒါအမှန်တကယ်ကြီးပွားတာလားအမှန်တကယ်ချမ်းသာတာလားအဲ့ဒီမရှက်မကြောက်ခိုးနေတဲ့လူတွေကဘာတွေနဲ့ကြုံလဲကိုကိုကိုဆွဆွဲတဲ့ဘေးပြော့လောကကြီးကဒဏ်ခတ်တဲ့ဘေးပတ်ဝန်းကျင်ကဒဏ်ခတ်တယ်ဆိုခင်ဗျားတို့ကြည့်နေမှာဆိုလို့တလောကလုံးကဒဏ်ခတ်ခံရှင်းလားရှင်းပါပြီသဘောပေါက်သလားအဲ့တော့ကိုခိုးစားတဲ့ပုဂ္ဂိုလ်ကကြီးပွားလာတာလားဘေးသင့်လာတာဘေးသင့်ပါဘူးတောင်းစားနေတဲ့လူတွေကကြီးပွားချမ်းသာလာတာလားဘေးသင့်လာတာလားဘေးသင့်ပါဘူးငွေရလာတိုင်းကြီးပွားတယ်မထင်နဲ့ရှင်းတယ်နော်ရှင်းပါပြီအခုလောကကြီးရဲ့အနှစ်သာရပြောစမ်းပါဆိုပါလေသီလမရှိတဲ့လောကအတန်ဖိုးရှိတာအနှစ်သာရရှိလားရှိပါဘူးဒါမို့လောကရဲ့အနှစ်သာရပြောပါဆိုရင်လည်းသီလသမာဓိပညာလောကတန်ဖိုးပြောပါဆိုရင်လည်းရှင်းသလားရှင်းပါပြီဒီတိုင်းပဲဘဝရဲ့တန်ဖိုးပါဦးသီလသမာဓိပညာဘဝရဲ့အနှစ်သာရကောအိမ်မတ်တာဘဝရဲ့အလှပကောလောကရဲ့အလှပရောရိုးရိုးလေးနားလည်အောင်ပြောပြမယ်လောကရဲ့အလှပတိလကျင့်ဝတ်စည်းကမ်းနေတာလိုက်နာကြရင်ဒီနေ့တစ်တော်စည်းကမ်းလိုက်နာအသုံးကြမဲ့အပင်မဲ့ခုတ်အသုံးမကြမဲ့အပင်ခြံထားခဲ့ရင်ကိုဒီနေ့ငါတို့တော်မပြုံးဘူးစည်းမဲ့ကမ်းမဲ့ဗယံမရာတိလမရှိခုတ်ပြစ်လိုက်တော့ကရုံးကြီးဖြစ်ကုန်မယ်တောင်ကရုံးနေကြီးဖြစ်ကုန်တဲ့အတွက်ခမည်းတော်အဲ့ဒီသီလပြတ်တဲ့အတွက်လောကအလှပမျက်စိလာတယ်လောကသဘာဝတွေအလွယ်ဆုံးဥပမာလေးပြောတာလမ်းပေါ်မှာလမ်းစည်းကမ်းတိုင်းသွားဆိုင်ကယ်ကဆိုင်ကယ်လမ်းကားကကားလမ်းသူ့စည်းကမ်းနဲ့သူ့သွားရင်အဲ့ဒီလောကလေးလှပနေအခုတော့လမ်းလေကောင်ကလည်းတက်စီသေးတယ်ခွန်တီတော့ဂျိုးကြီးပြန်ကြည့်သေးတယ်ဗျာဟာဟိုဘုံသားတွေကြောက်စရာကောင်းတယ်သူတင်ထားတာက4 5 6ရောက် heavy weight เนาะဆိုင်ကယ်မှာမစီးအပ်တဲ့ weight စီးကန်းရှိတဲ့နိုင်ငံဆိုမစီးဘူး2ယောက်စီးရ2ယောက်ဖွဲ့စီးတယ်ခင်ဗျားတို့ခုဗမာပြည်ကျမှာအောင်းဩစရာကောင်းတယ်တရုတ်ကဆိုင်ကယ်ကို4ယောက်စီးလို့ရမှာသူတို့တောင်သိချင်မှသိမှာသဘောပါလားအဲ့ဒါစီးမဲ့ကမ်းမဲ့ဗယံမရာခေါ်တယ်လမ်းစီးကမ်းမရှိမြို့စီးကမ်းမရှိတကယ်ဗယံမရာအကြဆုံးတိုင်းပြည်ပြောပါဆိုရင်ငါမပြောနေလို့ပြောတယ်တပြည်လုံးသွားလို့စီကမ်းရှိတာတမျိုးမှမတွေ့ရဘူးရှင်းလားရှင်းပါဗျာအဲ့ဒါလှသလားလှပါဗျာဘယ်နာသွားကြည့်ကြည့်ဟိုပုံးလဲဟိုနာလဲအမိုက်ပုံးဒီနာလဲအမိုက်ပုံးဘယ်မျိုးမှမလှဘူးဘယ်မျိုးမှကိုမလှတာတပြည်လုံးဘာမှရှိလို့စီကမ်းဆိုတာတီလာနေ့ကတမာရီတမာရီဆိုတာရှေ့တင်တမျိုးအဲ့ဒါတမာရီရှေ့ရခေါ်လားမရှိဘူးခေါ်လားရှေ့ပါဘူးတမာရီမရှိတော့ရှေ့တမျိုးလမ်းပြပလိတ်ရှိရင်တမျိုးပလိတ်မရှိရင်တမျိုးရဲရှိရင်တမျိုးရဲမရှိရင်တမျိုးအိမ်ရောက်တော့အဖေမေရှိရင်တမျိုးဖေမေမရှိရင်တမျိုးအเจ้าရောက်တော့ဆရာရှိရင်တမျိုးဟာကောင်းလိုက်တဲ့လူမျိုးလေးစားပါလေရှင်းလားပညာဆိုင်ကယ်စီးရင်အုတ်ထုတ်ဆောင်ရမယ်ကားမောင်းရင်ခပတ်ပတ်ရမယ်ဆိုတာအဲ့ဒါမော်တော်ဘီကယ်အတွက်ပြောတာကိုယ့်အတွက်ပြောတာအဲခုတော့သတိရသွားပြီဒီဘုန်းကြီးလာပြီကိုယ်ရီမင်းနေလုံးမနေနဲ့စိတ်ပြောင်းသွားမယ်ဗျာဒီရဲရဲရှိတာသူတို့ပြောမရလဲကိုလဲသူတို့ထဲဝင်လိုက်တာအေးတယ်ထင်ပါရဲ့သဘောပါလားကိုအတွက်မှမသိသူအတွက်မှမသိဒီနေ့လောကမှာဥပရိသတွေစီးမြင်းတွေထားတယ်ဆိုတာဘယ်သူအတွက်တော့ဂျေနတ်သလား
အဲ့ဒါကိုသီလသမာဓိပညာလို့ခေါ်တာအဲ့လိုမှရှင်းမပြဘဲနဲ့တရားဟောလို့ရမလားအရာကတို့ရဲ့အဲ့လဲဝိုင်းអော်ပေးကြအောင်ခင်ဗျားတို့တော့ပါလားဒီလူတွေဒီအခြေခံနဲ့တွဲရှင်းပြမှာပေါ့အခုနိုင်ငံရေးမပြောရဘူးလူမှုရေးထည့်မပြောဆိုကျွတ်တော့ဘာမှမလုပ်နိုင်တော့ဗဇတ်ပိတ်ထားဒီဓမ္မခေတ်ကတွေဗဇတ်ပိတ်သွားရင်ဒီလူတွေအကုန်ငတ်ကုန်ပြီမှတ်ထားရှင်းလားလိုအပ်မလိုအပ်တန်ဖို့ရှိမရှိရှိပါတယ်ဒါကြောင့်လောကရဲ့အနှစ်သာရလောကရဲ့တန်ဖို့လောကရဲ့အလှအပဆိုတာဒီထိုနည်း၎င်းပဲလောကစီပင်လည်းပဲဘဝဟုတ်မဟုတ်ခုခင်ဗျားတို့ဘဝရဲ့တန်ဖို့ဘဝရဲ့အနှစ်သာရဘဝရဲ့အလှအပကိုပြောပါဆိုရင်သီလပြည့်ခြင်းနဲ့ဘဝနဲ့သီလမရှိတဲ့ဘဝဘယ်ဘဝလှလှပတဲ့အေးချမ်းတဲ့သာရတဲ့တသက်လုံးခိုးမစားဘူးဆိုတဲ့လူဘာပူစရာရှိတော့ဘာကြောက်ကြနေတာရှိတော့ဘာကြောက်စရာရှိတော့ရှင်းသလားအဲ့တော့သီလသာပြည့်ခဲ့ရင်ဘဝလောကသာသနာအေးချမ်းမသေချမ်းမသီလပြည့်ရင်ဘဝပြည့်တယ်လောကပြည့်တယ်သာသနာပြည့်တယ်ຢາດູປຶກດາບົວປຽດດາບໍ່ຊີ້ສິ່ງກົ່ງລົບົວປຽດແດ່ບໍ່ຂໍໂກຈິນດຽາມາປຽດແດ່ລູຊີ້ສິ່ງກົ່ງຕົວຊີ້ວ່າປ່ຽນຊາລູຢາມະຢາໂກຈິນດຽາປຽດຕົວຫຍັງເນາະຊາລູບໍ່ຢາດູຊິນລະເອີ້ລະອ່າລົງຫມັດມີຕົວດາລີ້ຫຍັງແລ້ວບໍ່ປ ્યો ລົງບໍ່ຜິດທີລະປຽດຍິນບົວປຽດແດ່ໂລກປຽດແດ່ຕາທະນາປຽດແດ່ເດຈາບ ્યો သမารိပြက်ခရင်ပညာပြက်ခရင်ကျင်းတ်သလားဒီဘေးတွေရှိမရှိအဲ့ဒီဘေးတွေကလွတ်အောင်ဘာနဲ့ပြည့်စုံအောင်လုပ်ကြကျင်းတ်ကြလားအဲ့တော့လောကမှာအားထားရအမှန်ကိုကိုတိုင်းအားကိုရအမှန်ရှိဖို့လိုအပ်မလိုအပ်အကဲအဲ့ဒီအတွက်ဦးဇင်းကဝတ္ထုလေးတစ်ပုဒ်နဲ့သူတော်ကောင်းတို့ကိုယေရှုဆက်နော်အဲ့တော့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးတာဝတိပြည်ဇေတဝန်အကြောင်းတော်မှာသတင်းသုံးနေတုန်းဖြစ်ပျက်ခဲ့တဲ့အဖြစ်ပျက်ကလေးတစ်ခုနော်တည့်ရသောကာလမှာတကားတယောက်ကညနေစမ်းအချိန်ဘုရားကဇေတဝန်ကျောင်းမှာအမြဲတမ်းသတင်းသုံးတဲ့အချိန်တိုင်းမှာတရားဟောလေရှိတော့တရားနာဖို့ဆိုပြီးတကားကြီးလာလာတော့အစိရဝရီဆိုတဲ့မြစ်ကလေးကိုဖြတ်ကူးရတယ်မြစ်ကိုဖြတ်ကူးပြီးတော့သာဝတိပြည်ကိုတရားနာလာဖို့ရာအဲ့ဒီနေ့ကြတော့ကျန်တဲ့လူတွေကသွားကုန်ပြီသူကနောက်ကျနေတော့ကရုလီတွေအကုန်လုံးကခိုးဘက်ကန်းရောက်ကုန်ပြီဒီဘက်ကန်းမှာလေတစင်းမှမရှိတော့ဒီတော့သူကတရားကိုနာကျင်လွန်းလို့ဩငါဒီနေ့ဖရာတရားနာဖို့လာတာလီလည်းမရှိဘူးဘယ်လိုလုပ်ရပါကဲဖရာရောက်ဖရာဆံရောက်အောင်တော့သွားမယ်ဆိုပြီးဖရာဂုံကျေးဇူးကိုအာယုံပြုပြီးတော့လက်ဟုတ်ကလေးချီပြီးတော့မြစ်ထဲဖြတ်ကူးတာဖရာဂုံတော်ကိုအာယုံပြုပြီးဖြတ်နေတော့ခြေနောက်ကရေထဲမှာနင်းရသလိုမဟုတ်ဘဲနဲ့မြေပြင်ပေါ်နင်းလျှောက်ရတဲ့အတိုင်းမြစ်ပြင်ကြီးကိုဖြတ်လျှောက်ဟုတ်ပြီနော်ဘုသူဂျေဇူးအာယုံပြုအဲ့ဒီဘုရားတရားသံဃာရဲ့ဂုံကျေးဇူးကိုအာယုံပြုပြီးတော့လမ်းဖြတ်လျှောက်သွားတော့မြစ်ပြင်အလဲကောင်ရောက်တော့သူ့ကိုယ်သူရှောက်နေမှန်းသိလို့သတိထားကြည့်လိုက်တဲ့အခါရေလဲကောင်ကလိုင်းနေတဘိုးတွေနဲ့တွေ့လိုက်တော့ခုနကကြည်ညိုနေတဲ့အာယုံပြုနေတဲ့သဒ္ဓါလေးကနည်းနည်းယော့သွားတယ်ယော့သွားတော့ခြေထောက်ကရေထဲဝင်တယ်လို့ဖြစ်သွားတယ်ဟုတ်ပြီနော်
ဒီတော့ဘုရားပေါ်မှာအာယုံပြုထားတဲ့သူ့မှာပီတိရှိမရှိဘုရားပေါ်အာယုံပြုထားတဲ့ပီတိဆိုတာဒါစောင့်ထိန်ထားတဲ့သီလအားထုတ်ထားတဲ့တမာတိဟုတ်ပြီနော်ဘုရားကုံကျေးဇူးကိုသိတဲ့ပညာပါမပါအဲ့ဒီသီလတမာတိပညာပီတိအားကလေးနဲ့လမ်းလျှောက်နေတော့ရေပြင်ဟာဘာနဲ့တူနေမြေပြင်လိုပဲတဲ့လျှောက်သွားတာပေါ့ပေါ့ပါပါအဲ့ဒီအချိန်မှာပီတိလေးနည်းနည်းယော့သွားလိုက်တာနဲ့မြေပြင်ရေပြင်ထဲကိုခြေတော့နစ်တလို့ဖြစ်သွားတော့ဟိုကုတ္တရာကိုအာယုံပြုတာကောင်းပါတယ်ဆိုပြီးတော့ဘုရားတရားသံဃာရဲ့ဂုံကျေးဇူးကိုအာယုံပြုပြီးတော့ပီတိကလေးနဲ့ဟုတ်ပြီနော်ဆက်ပွားများပြီးတော့သွားလိုက်တာကျောင်းတော်ရောက်သွားတယ်ရှင်းလားရှင်းပါဘုရားရေပြင်ကဘာပြင်ဖြစ်သွားဘုသူကုံကျေးဇူးဘုရားတရားတန်ခါရဲ့ကုံကျေးဇူးသူကိုယ်တိုင်ကလည်းဘုရားအပေါ်မှာယုံကြည်မှုရှိမရှိစောင့်ထိန်မှုသီလရောပွားများမှုတမာတိရောအကောင်ဆုံးခွဲကြတဲ့ပညာရောအဖြစ်သီလတမာတိပညာအားတွေနဲ့ဖြတ်သွားလိုက်တာမြစ်ပြင်ပေါ်ကိုလှေလို့သေးလားဘုရားရှိရောက်အဲ့တော့ဘုရားရှင်ရောက်သွားတာနဲ့ဘုရားရှင်ကိုတော်မြတ်ကြီးကလည်းသိတယ်ဒီတကားရဲ့ဒီနေ့ထူးခြားဖြစ်စဉ်လေးကိုအများတကားတွေသိအောင်မေးတယ်တကားကြီးတဲ့ဒီနေ့တရားနာလာတာလမ်းမှာအဆင်ပြေရဲ့လားသွားရင်လာရင်လွယ်ကူရဲ့လားချုံးပွင့်ရဲ့လားဘုရားကစကားစဟုတ်ပြီနော်ဒီတော့တကားကြီးကမှန်လားပါဗျာတဲ့တပည့်တော်မြစ်ထဲမှာလှေကကူးเสียမရှိတော့တပည့်တော်မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့ဂုံကျေးဇူးကိုအာယုံပြုပြီးတော့အဲ့ဒီကျေးဇူးဂုံတွေကိုကြည်ညိုတဲ့ပီတိပါတဲ့ကျေးဇူးဂုံတွေကိုကြည်ညိုတဲ့ပီတိအဲ့ဒီပီတိကလေးယူပြီးတော့တရားနာကိုတပည့်တော်ဘုရားကိုယီမှန်ပြီးတော့မြစ်ပြင်ကိုဖြတ်လာခဲ့တာခြေထောက်တောင်ရေမစိုးဘူးဗျာဟုတ်ပလားယေဖရာတရားတန်ခါရေဂုံကျေးဇူးစီအစွမ်းရှိမရှိရှိပါဘူးဗျာဒါပေမဲ့အဲ့ဒီရေပြင်းဘောကိုမြေပြင်းလို့ဖြတ်လာတာဖရာရဲ့တကိုးလားဟုတ်ပါဘူးဗျာဖရာကကဲတာလားဟုတ်ပါဘူးဗျာဒါလေးမှတ်ထားနော်ဟုတ်ပါဘူးဗျာဖရာကဒီကောင်ရေမနစ်ဖဲငါးစီရောက်ပါစေလို့လှုပ်လိုက်တာလားဟုတ်ပါဘူးဗျာဘသူအင်အားနဲ့ဘသူလာတာဒီတခါကြီးသူ့အင်အားနဲ့သူဒါလေးမှတ်ထားနော်သူ့အားတွေကဘာတွေလဲဘာလဲဘာလဲကိုတီလာကိုယုံကြည်မှုမရှိပဲဖြတ်ရဲမလားကိုသမာရီကိုခိုင်လုံမှုမရှိပဲကိုကိုကိုစွတ်စွဲနေတဲ့လူသူတစ်ပါးစွတ်စွဲခံရတဲ့လူလောကဒဏ်ခတ်ထားတဲ့လူဒုက္ကဋိပေးကြနေတဲ့ပုဂ္ဂိုလ်ဖြတ်နိုင်ပါမလားဒါဖြင့်သူ့မှာသူ့သီလသမာဓိပညာစွမ်းပကရှိမရှိအဲ့ဒီစွမ်းပကနဲ့ဘုရားပေါ်မှာအကျွင်းမဲ့ယုံကြည်မှုရောရှိတော့ဘုရားပေါ်မှာသူအမြဲတန်ဖိုးမထားဘူးလားတန်ဖိုးထားပြီးတော့ဘုရားရဲ့အဆုံးအမတွေကိုခံယူကျင့်သုံးနေတဲ့သူ့ကိုယ်သူပြန်စစ်ဆေးကြည့်လိုက်တော့ဝမ်းမြောက်ထိုက်တဲ့သီလအာကိုရိုက်တဲ့သီလသူမှာရှိမရှိရှိပါဘူးဗျာအာကိုရိုက်တဲ့သမာဓိရှိပါဘူးဗျာဘုရားရှင်ကိုရောင်မြတ်ကြီးကိုမျက်မှောက်ဖြစ်စေမျက်ကွယ်ဖြစ်စေလေးစားတယ်တန်ဖိုးထားတယ်ဘုရားစကားကိုရှေ့တွင်ရောကြွယ်ရာရောနားထောင်နေတယ်ဆိုတော့သူ့သမာဓိတွေကိုသူတန်ဖိုးထားတယ်ဒီသီလတွေကအင်အားသမာဓိတွေကအင်အားပညာတွေကအင်အားတွေနဲ့ဒီပီတိအဟုန်တွေနဲ့ဘုရားသာသနာနဲ့တွေ့ရတာမျက်လိုက်တာဘုရားသာသနာနဲ့တွေ့လိုက်တာကောင်းလိုက်တာငါတို့ဘဝတွေမှာဖရာရဲ့အဆုံးမနဲ့နေရတဲ့အတွက်ကိုယ်ကိုယ်ကိုမြင့်မြတ်အောင်တန်ဖိုးရှိအောင်ကိုယ့်ဘဝကိုအကျိုးရှိအောင်တည်ဆောက်နိုင်တယ်ဆိုတဲ့ပီတိလေးရခင်ဗျားတို့အဲ့ဒါလို့ဖရာတရားတန်ခါရဲ့ဂုံကျေးဇူးကိုအောက်မေ့ဘူးလားဟမ်အောက်မေ့ဘူးတဲ့လူအလုံးသာတို့
မအောင်မေ့ပြီးတဲ့လူကတော့ကာမတက္ကပဲရှင်းလားအောင်မေ့ဘူးလားဆိုတာအောင်မေ့ဇေကျင်လို့ပြောနေတယ်ဘုရားသာသနာနဲ့တွေ့ရတဲ့အတွက်ကိုယ်တိလကိုကိုယ်ယုံကြည်တတ်အောင်စောက်တီပွားများလို့ရမရပွားများနိုင်မပွားများနိုင်ငါတို့မှလမ်းညွန်ကောင်းနေမရှိဘူးလားသူများအသက်တတ်တာကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဘုရားတတ်လားခင်ဗျားတို့အကုသိုလ်ပါဘုရားသူများဥစ္စာခိုးတာကုသိုလ်လားအကုသိုလ်လားအကုသိုလ်ပါဘုရားခိုးလားခင်ဗျားတို့အကုသိုလ်ပါဘုရားဒီပီတိလေးပီတိလေးပြန်ယူသူများတွေခိုးစားနေရတဲ့အချိန်မှာငါမခိုးပဲစားရတာဩဘုရားကြည့်စုသူတို့ဘာခိုးယူပစ္စည်းကိုမတရားရယူလို့စိတ်ကောရှိလားခင်ဗျားတို့ရှိပါဘုရားဒါလေးမှတ်ထားနော်အောက်ဆိုင်များများရတယ်ဆိုတော့ဝင်မလုံးနဲ့တော့ပါလားအခုခေတ်ကလည်းခက်ကြီးကျောင်းဆရာဆရာမလောက်တာတော့စာသင်ခြင်းလို့မဟုတ်ဘူးစာသင်ခြင်းနဲ့ဆိုရင်စာသင်ခြင်းလို့ဆိုရင်ဘယ်ရွာပို့ပို့သွားမှာအခုတော့အောက်ဆိုင်များများရတဲ့အကြောင်းပဲလုနေတာရှင်းလားသူမှမယုံပါဘူးမယုံရတာဘာမှရှိလို့ကျင်းတ်သလားကျင်းပါပါဘုရားခုခမရတို့မြန်မာလူမျိုးကိုတကဘာလုံးကဝိုင်းဆွဆွဲနေပြီမြန်မာလူမျိုးဆိုရင်ကျုပ်တို့ကကဘာကိုသွားနေတော့သိတယ်မြန်မာ passport ကင်ထားရင်တခိုးကိုကြည့်လို့ကြည်တာရောက်ရရမှအနေခါတာပတ်ဝန်းကျင်ကခမရတို့ကိုဒဏ်ခတ်နေပြီရှင်းလားရှင်းပါပါတခိုးကြီးဇဘောကြီးတို့ကငါတို့ဗုဒ္ဓဘာသာကခတ်ဒီနဲ့သာမှန်တင်ထားတာဘယ်သူမှမယုံတော့ဘူးတို့ပါလားရှင်းပါပါဒါပြင်အားလုံးစနစ်တကျတိဆောက်ကြဖို့လို့အမလို့อ่ะရှင်းပါပါခစ်တော့ပြောင်းနေပြီပြောတာပဲဘာပြောင်းနေတော့မသိဘူးဒီသီလသမာဓိပညာကိုမှစနစ်တကျမတီးဆောက်နိုင်ရင်ဘာခစ်မှပြောင်းလို့မရဘူးမှတ်သွားသက်ဆိုင်သူတွေအားလုံးကိုယ်လည်းသက်ဆိုင်ရာတွေလာနေတာပဲမှတ်သွားရှင်းလားအဲ့ဒါသူမင်္ဂလာအဲ့ဒါလို့ပြောလို့အပြစ်ရှိပါတယ်ဆိုလည်းသဘောပါပဲကျင်းရလားဒီအခြေခံသီလသမာဓိပညာမှမပြောင်းရင်ဘာမှပြောင်းလို့မရဘူးအဲ့ဒါသီလသမာဓိပညာခိုင်လုံအောင်တီးဆောက်ဖို့လိုအပ်မလို့อ่ะဒီအားဒါလေးပြောခြင်းလို့ဟုတ်ပုံလားဒါပေမဲ့တညာလည်းပြောရတာတော့သိပြီးစိတ်မကောင်းဘူးပေါ့ဗျာနော်အချိန်နေမပေးလို့ပါအဲ့တော့နောက်နောက်များအချိန်နေပေးရင်လည်းပေးသလိုလုပ်ပေးတာပေါ့လိုက်နာကြမှာမလားမင်းတို့ကြိုးကိုယုံလားမယုံမှလာမှာမယုံလည်းမလာတော့ဘူးသဘောပါသလားကြီးကိုင်းအဲ့ပြီးတော့ဒကာကြီးဟာဒီနေ့မြေပြင်ကိုရေပြင်ကိုမြေပြင်အမှတ်နဲ့ဖရာတရားနာဖို့လာခဲ့တာသည်ဘုသူတတ္တိတော်သူရဲ့မမေ့နဲ့မမေ့နဲ့အဲ့ဒါမပါပဲမပြောနဲ့ဘာလဲလို့သူသီလစွာအားပါမပါသမာဓိစွာအားပညာစွာအားတခါကြီးအဲ့တိုင်းလျှောက်တယ်အရှင်ဖျားတဲ့အရှင်ဖျားတို့အရှင်မြတ်ဖျားရဲ့အဆုံးမနဲ့တကွဖျားတရားတန်ခါကိုယုံကြည်ကိုးကပ်ယုံကြည်ကိုးကွယ်စိတ်ကပ်ခွင့်ရတဲ့အတွက်ဖျားတပည့်တော်တို့မှာရရှိနေတဲ့သီလကျေးဇူးတမာတိကျေးဇူးပညာကျေးဇူးတွေရဲ့ဂုဏ်တွေကိုအာယုံပြုပြီးတော့ပီတိအဟုန်နဲ့မြစ်ပြင်ကိုဖြတ်သန်းလာခဲ့ပါတယ်ဖျားမြစ်လေကောင်ရောက်တော့နည်းနည်းလေးသတိတစ်ချက်လဲလာပြီးတော့ချောင်းနေတဲ့လမ်းကြည့်ပြီးတော့လိုင်းနေတဘိုးတွေမြင်တော့ကြောက်စိတ်ဝင်တာနဲ့ပီတိလေးညံ့သွားတော့တပည့်တော်ရေထဲနစ်မလို့ဖြစ်သေးတယ်ဖေ။ဒါပေမဲ့အရှင်ဘုရားတို့ကိုအာယုံပြုပြီးတော့ကိုသီလသမားကိုသမားကြီးကိုပညာကိုအောင်းမေ့ပြီးတော့ပီတိအဟုန်နဲ့ဖြတ်သန်းလာတာဒီနေ့အရှင်ဘုရားမျက်မှောက်ကိုအေးငြိမ်ချမ်းသာစွာတရားနာခွင့်ရပါတယ်ဖေ။လျှောက်လျှောက်တော်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးအားအေးဟေးတဲ့အလုံးမှတ်ထားကြတဲ့ဒကာဓမ္မတွေကယဟန်တို့ရောခြေသားတို့
nga phaya song ma at de song ma dai a thauk ja de pauku ri a thauk ja me so yin ne belo be an dia ri joun joun ko saut di tha de dhamma ga ko ku kae lai me ba de ba de de cha ma no budu wa kae ma เออตะฉิ่งนู้นก็ผิดยะกะเลโอเมนุบะหุตุตะยะอองงาเปาะอุ้มมั้ยกวาสุยพะยากะอะไตสัจจ้องเปลี่ยนฮอดมาจ้องเมษาครับก้าวไปตะคูซอกาละโหพะยากัตตะบะพะยาရှင်เล็ดแท้ตรงงาเมตรงอ่ะครับเออดูพะยากอรมะพะยาไม่ป่วนเก๋นชื่ออะไรงาป่วนเก๋เลยพะยาอะเนตะตองนั้นมาป่วนเลย ကတ္တဗဗျာရှင်ကိုရောမြတ်ကြီးပွင့်တော်မူစဉ်ကာလကဒီလိုပဲဖရာတရားတော်တွေနာပြီးတော့တရားတယောက်ဟာသောတာပန်တည်ထားတယ်။ဘာတည်ထား?သောတာပန်တည်တယ်ဆိုတာဘာဖြစ်တာ?ဘယ်ပညာရှင်တွေဒီမှာပညာတတ်တွေတော်တော်ပေါ်တယ်။ဒိဋ္ဌိနဲ့မှန်တယ်။အဲ့ဒါကသုတ္တန္တမှာရရှိသွားတဲ့ ยัลละตะမျိုးပေါ့ဒါပေမဲ့သူတော်ကောင်းတို့ဦးဇင်းတို့အယက်သားနားလည်အောင်ပြောရရင်စာသမားပေသမားမဟုတ်ပဲအယက်သားနားလည်အောင်ပြောရရင်သောတာပန်ဆိုတာဖရာအဆုံးမဝန်းနဲ့ဂိမ့်သွားတာပြန်ပြောသောတာပန်ဆိုတာဖရာအဆုံးမဝန်းနဲ့ဂိမ့်သွားတာပြန်ပြောသူမှအဓိတိလာလည်းရှိသွားပြီသောတာပန်ဒီ၅ပါးတိလာခါဖို့ပစိုးခဲ့တော့မြဲသွားပြီတဲ့ဘယ်သောအခါမှကြိုးချင်းပေါက်ချင်းပြောက်ချင်းပြားချင်းမရှိတော့ အဲ့တော့သီလသာသနာသုတ္တနာမှာတိမတိမှန်ပါဗျာမှန်ပါခုနကစောစောကပြောခဲ့တာသီလပြည့်ရင်ဘဝပြည့်တယ်လောကပြည့်တယ်သာသနာပြည့်တယ်သာသနာပြည့်တယ်ဆိုတာကိုယ်နှလုံးသားထဲကသာသနာကိုယ်ထံမှာသီလမရှိတော့ဘူးဆိုကိုယ်စီမှာဘုရားဆုံးမရှိအောင်မလားရှိပါဘူးအဲ့ဒါမှသာသနာပြည့်တယ်ပြည့်တယ်ဆိုတာဟိုသာသနာကြီးကတော့ဘယ်တော့မှမပြည့်ဘူးဘုရားဆုံးမှသာသနာပြည့်ရုံးထုံးသံ ကိုယ်ကဲသူမရှိရင်ကွယ်သွားမှာဟုတ်ပြီနော်သို့တော့တရားပျောက်ပြက်သွားတယ်လို့ရှိပါဘူးရှိသလားရှိပါဘူးသို့တော့ကိုယ်ကယုံကြည်မှုမရှိတော့ရင်ကိုယ်စီမှာသာသနာရှိပါဘူးဂျေနသလားရှိပါဘူးအဲ့တော့သာသနာ၅ရောင်တွေ၄ရောင်တွေပြောမနေနဲ့ကိုယ်နှလုံးသားထဲမှာဒီနေ့သီလစောင့်ထိန်မှုမရှိရင်ဒီနေ့သာသနာပြက်သွားပြီကွယ်သွားပြီရှင်းလား သောတာပန်ကအဲ့ဒီလိုသာသနာကွယ်ခြင်းမရှိတော့ဘူးသူနှလုံးသားထဲမှာအဓိသီလအဓိစိတ်ဓာစိတ်ကခိုင်မြဲသွားတော့လွဲမှားတဲ့မိစ္ဆာအယူတွေယူသေးလားမယူပါဘူးမိစ္ဆာအကျင့်တွေကျင့်သေးလားမယူပါဘူးအဲ့တော့ဒိဋ္ဌိလည်းမရှိတော့ဘူးဝီစီကိစ္စလည်းမရှိတော့ဘူးအဓိစိတ်ဓာခင်ဗျားတို့ဒိဋ္ဌိဝီစီကိစ္စလေးလောက်ပြောရင်သီလသမာဓိပညာမပါပဲဖြစ်နေလိမ့်မယ်ကျင့်ရသလား သောတာပန်ဒီ၅ပါးသီလခါဖို့ပစိုးရဲဆိုမြဲသွားပြီ၅ပါးသီလအဓိသီလအဓိစိတ်ဓာဒိဋ္ဌိနဲ့ဝိသိကိစ္စကင်းကွာသွားပြီဆိုတဲ့အဓိစိတ်ဓာရှိမရှိအဓိပညာဆုံးဖြတ်ချက်ချသွားပြီဒီဘုရားသာသနာမှလွဲ၍လောကကထွတ်မြောက်ကြောင်းလမ်းမရှိလောကမှာအစစ်မှန်အားကိုးစရာဗုဒ္ဓအဆုံးမှမှလွဲ၍တခြားသောဘာသာမရှိလို့ပြတ်သားစွာမြင်သွားတဲ့အဓိပညာ ရှင်းလားရှင်းပါဘူးအဲ့ဒါကြောင့်အယက်သားဖြည့်ဖြည့်စမ်းမှာကိုနဲ့တန်ရတန်ရပေါ့သောတာပန်ဆိုတာဘာလဲလို့မေးရင်ဖရာအဆုံးမှာဝါနဲ့ကိမ့်သွားတာမှတ်ထားရှင်းပြီနော်ရှင်းပါဘူးအဲ့တော့ဖရာအဆုံးမှာဝါနဲ့ကိမ့်သွားတဲ့ပုဂ္ဂိုလ်တွေ့အောင်တဲ့သီလခိုင်မြဲမှုရှိမရှိရှိပါဘူးတမာတိခိုင်မြဲမှုရောရှိပါဘူးပညာရင့်ကျက်မှုရောရှိပါဘူးဟုတ်ပြီအဲ့ဒီသောတာပန်တကာသီ တည့်ရကြတော့ဇာဝနေရရလဲရှိသေးတော့ကုံရောင်းကုံွယ်သွားတယ်ပင်လယ်ကုသင်းမောကြီးနဲ့သမုဒ္ဒရာနဲ့ပင်လယ်ကုံရောင်းကုံွယ်သွားတော့သူနဲ့အတူဆတ္တာတဲ့တယောက်ပါလားဘယ်သူလဲအရာထက်ကမိတ်ဆွေပေါ့အဲ့တော့ဆတ္တာတဲ့ကိုဆတ္တာတဲ့ရဲ့အမျိုးသမီးမိမကသူ့ကို ဒီတကဥပဒကကသဗ္ဗဖျားရှင်ရဲ့ဥပဒကသောတာပန်တကကိုသိချအပ်တယ်သူရဲ့ကောင်းခြင်းဆိုးခြင်းအလုံးဟာသင်ပေါ်ပါပဲမူတည်တယ်သင်ပဲစောင့်ရှောက်လိုက်ပါ
ဆိုပြီးအမျိုးသမီးကအပ်ပြီးထဲ့လွတ်ထဲ့လွတ်လိုက်တော့ပင်လေတဲ့သွားပြီးတော့သမုတ်ရရတဲ့ကုံရောင်းကုံဝဲထွက်သွားတာခொနည်းရဲ့နေတော့မုံတိုင်းမိပြီးသင်းမောပြက်ဟုတ်ပြီနော်သင်းမောပြက်တော့သူတို့နေအောင်အတူတူပဲအဲ့ဒါပြင်ကြလေးတစ်ချက်ကိုအာကိုပြီးတော့မုံတိုင်းထဲကနေယုံထွက်လာပြီးတော့ကျွန်းတစ်ကျွန်းပေါ်မှာရောက်သွားကြသောတာပန်တကာနဲ့ဆက်တာတဲ့နဲ့ဘယ်သူနဲ့ဘယ်သူမုံတိုင်းမိပြီးတော့သင်းမောပြက်ပြီးတော့တစ္စာပြားလေးတစ်ခုအမိပြုပြီးတော့သူတို့အသက်ရှင်ခွင့်ရသွားတယ်ကျွန်းတစ်ကျွန်းပေါ်သွားတင်တင်တော့ဆက်တာတဲ့ကကျွန်းပေါ်ရောက်တော့သူတို့စားစရာငတ်မို့ခေါင်းပါလာပြီဆိုတော့တွေ့တယ်ငှက်တီတတ်စာဘာလို့တွေ့တယ်ငှက်တီကြက်တီပေါ့ဗျာဟမ်စားစရာမရှိတော့တတ်မစားဘူးလားတတ်ပြီးတော့သူကတော့ချိုးဖဲအတောင်နှုတ်မိကင်ပေါ့လေပြီးတော့သောတာပန်တကာကိုကျွေးကျွေးတော့သောတာပန်တကာဆိုတာသူများအသက်အသက်ကိုယ်အတွက်တတ်ထားတဲ့အသက်ကိုလည်းဗုဒ္ဓရဲ့သားတော်တွေဟာမြင်သားကြားသားရည်ရွယ်သားစာရှင်းလားသဘောပေါက်လားဒါပဲတရားရိပ်သာစခန်းဝင်တဲ့လူတွေကြွေးဖို့အချိန်ပဲ20လောက်ပို့စမ်းတော့ပါတယ်နော်စဉ်းစားတော့နေတရားစခန်းနေမှာတသက်လို့ကြွေးတော့သူတို့ကပြဿနာရှာသေးတယ်တသက်လို့ရိပ်သာကြီးတသက်လို့မရိပ်သာရင်နင်တို့အကုန်လုံးကြောက်ဒီယောဂီတွေတွေငါဘွဲ့ဘယ်နှကောင်တတ်ထားရစမ်းမှာကြက်ဘယ်နှကောင်တတ်ထားရနော်ကဲဒီယောဂီတွေကုသိုလ်ရအောင်မလားမရပါဘူးအပြစ်ကင်းအောင်မလားမရပါဘူးရှင်းရှင်းလေးပဲမှတ်တာဦးဇင်မန္တလေးမှာမိဂရာဝန်ရိပ်သာထူထောင်ပြီးတော့ယောဂီတွေကိုအခမဲ့နော်ဘယ်သူတွေစခန်းလာဝင်လာဝင်ဘာကြီးမှသွင်းစရာမလိုဘူးဒီလိုစခန်းဖွင့်ပေးခဲ့တယ်10နှစ်အဲ့တော့အနားမှာဝဲယုံတယုံရှိတယ်။ကျောင်းကနေသွားသွားဝယ်ကြတော့သီလရှင်တွေကိုလာလျှောက်တယ်။ဘုံဘုံနဲ့ဝဲယုံကတကကြီးတွေကဘုံဘုံကိုသိတယ်လို့ပြောတယ်တဲ့။အဲ့တော့ယောဂီတွေအတွက်ကြိုမာပါလို့ပြောတယ်တဲ့။ကောင်းကောင်းလေးပြီးခြင်းလို့တဲ့။ဖယားဖယားဖယားတော်တော်တော်နင်တို့အဲ့ဒီသွားမဝယ်ကြနဲ့တော့။ဟိုဈေးထဲကကောက်သိန်းကောက်ပန့်တကူရရင်ရမရရင်သွားမဝယ်နဲ့။ဟုတ်ဘူးလားငါကြိုမာလိုက်ရင်ငါအတွက်တတ်တတ်မှာဗောသူလျှော့တတ်မှာတော့မဟုတ်ဘူးသဘောပါလားအလူလုံးမယ်ဆိုစဉ်းစားကြအောင်မြို့လေးဇီရွယ်လောက်နဲ့ဝတ်သားပြောင်ကျွေးတာနေတဲ့အာကုသူတွေမဟုတ်သဘောပါလားစဉ်းစားဖို့သင်မသင်သောတာပန်ဇာဟုတဲ့သူများအသက်အသွေးသားနဲ့ငါ့အတွက်ရည်ရွယ်တတ်ထားတဲ့အသက်သားမစားဘူးသူများအသက်အသွေးသားနဲ့လည်းငါအသက်ကိုငါခန္ဓာကိုမမွေးမြူဘူးတော်ပြီတဲ့အဲ့ဒီလုပ်ကိုမလုပ်ဘူးငါသီလငါလုံအောင်ထိမ့်မယ်အသက်နဲ့သီလပဲဟာအရေးကြီးတယ်ပြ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 မကြားဘူးသလားလို့ပါသေချာပြန်ပြောကြည့်သမားအသက်နဲ့သီလပဲဟာအရေးကြီးတော့ဟုတ်တယ်အဲ့ဒါလောကဥပရိယတော့ဟုတ်တယ်ခင်ဗျားတို့ပြန်မေးမယ်အသက်နဲ့သီလရွေးပါဆိုခင်ဗျားတို့ဘာရွေးမလို့သေချာပြောအသက်သေးခံမလားသီလလုံအောင်ထိမ့်မလားတို့တို့သားပြီတို့သားပြီပြန်ပြောမယ်အသက်နဲ့သီလဘာရွေးကြမလဲသီလပါဘုရားကျော၆ရင်တော့ပါလာတာမန္တရာရောရင်လိုက်ဘာရင်လဲဘာသာရင်လိုက်เนาะဟိုမဲစွတ်တောင်းတာနဲ့အတူတူပဲကိုယ့်အကိုရိုက်တာရွေးကိုယ်လန်းကိုလျှောက်အောင်ရှင်းတယ်နော်
ဗုဒ္ဓဘာသာမှာရဲရဲရင့်ရင့်ဖြေရမယ်အသက်နဲ့သီလဘာရွေးမလဲအသက်အသေးခံမလားသီလအပြည့်ခံမလားဟုတ်ပေါ့ဆလံဆလံခတ်တည်တည်ပဲအသက်နဲ့သီလပဲအရွေးမလို့ဆိုတော့သီလရွေးပါမယ်ဗျာโอเคဒါဖြင့်အသက်သေးခံမလားသီလပြည့်ခံမလားဆိုသီလပြည့်ခံပါတတိထားဖို့လိုအပ်မလိုအပ်သောတာပန်တရားတကငါအသက်သာအသေးခံမယ်ငါသီလတော့အပြည့်မခံဘူးတဲ့အဲ့တော့ဒီအချိန်ငါ့အတွက်အခွင့်အရေးပဲတဲ့ငါသီလငါသမာဓိငါပညာကိုစစ်ဆေးပြီးတော့ဒါစစ်ဆေးတဲ့ကာလပဲအဲ့တော့လောကရန်နေအခုသူတို့မှငါ့မို့ခေါင်းမတဲ့ဘေးကြုံမကြုံသေမောပြက်လာတော့စားစရာတောက်စရာမရှိဘူးဒါပေမဲ့သူများအသက်သာဆိုင်တော့စားလို့ရတယ်စားသလားကိုယ်အသက်ကိုယ်ခန္ဓာအတွက်ကိုယ်သီလအပြည့်ရှင်းသလားယေအဲ့တော့သီလအပြည့်မခံနိုင်ဘူးဆိုသူ့သီလသူ့သမာဓိသူ့ပညာကိုဆင်ခြင်ပြီးတော့ဘုရားအဆုံးအမတွေကိုပဲနှလုံးသွင်းပြီးတော့နေလိုက်အဲ့လိုနေလိုက်တော့အဲ့ဒီကျွန်းကြီးမှာစောင့်ရှောက်နေတဲ့နဂါးကြီးကမနေနိုင်တော့သီလဝန္တာသူ့ပုဂ္ဂိုလ်တယောက်သူ့ကျွန်းမှာဒုက္ခရောက်နေပြီဆိုတော့ချက်ချင်းသူ့ကိုယ်ကြီးကိုသင်္ဘောကြီးတန်တန်ဖန်ဆင်းလိုက်ပါလေကိုကြီးကိုသင်္ဘောသင်္ဘောမှာတဏ္ဍာန်သင်္ဘောမဟုတ်ယရဏသင်္ဘောပါသင်္ဘောသင်္ဘောကြီးတစ်ခုလုံးယရဏတွေနဲ့စီကျဲစီကျဲထားတယ်ဥယျာဉ်တိုင်တွေဒီရွက်တိုင်တွေကပရမယာတွေနဲ့စီချဲထားပြီးတော့ကျိုးတွေကရွှေကျိုးထိုးဝါးတွေတက်တွေကရွှေတွေနဲ့ဟုတ်ပါလားယရဏအပြည့်တင်ပြီးတော့သင်္ဘောကြီးတဏ္ဍာန်ဖန်ဆင်းလိုက်တော့အဲ့ဒီသမုတ်တရားဇောင်းနတ်ကလေသကြီးလို့ဘယ်သူကဂျွန်ဘိုင်တန်ကားကြီးကသူ့ကိုယ်သူလေလှုပ်လိုက်တယ်သင်္ဘောကြီးလှုပ်လိုက်တယ်အဲ့ဒီယရဏသင်္ဘောကြီးဒီပုဂ္ဂိုလ်နှစ်ယောက်ရှိစိုက်လာပြီးတော့မှဇဗူဒီပါကျွန်းကိုသွားမယ်တဲ့လိုက်မဲ့လူများရှိရင်ပြောကြအားလုံးဇဗူဒီပါကျွန်းကိုလိုက်မဲ့လူလိုက်နိုင်ပါတယ်ဆိုပြီးတော့ဇဗူဒီပါကျွန်းကိုဇဗူဒီကကျွန်းကိုပေါ့အရာထဲမှာအော်သလိုကိုခင်ဗျားတို့ဟိုဘုံကတောင်ကြီးကိုတောင်ကြီးကိုမအော်ဘူးလားအဲအဲ့တိုင်းပဲပေါ့ဗျာဆိုတော့ဟာငါတို့တော့အကွက်ဆိုင်ပြီကွာဆိုပြီးတော့သောတာပန်တက္ကာကကျွန်တော်လိုက်မယ်ကျွန်တော်လိုက်မယ်ဆိုတော့တဲတဲတဲမြေမြေတဲဇဗူဒီကကျွန်းကိုသွားရအောင်သောတာပန်တက္ကာတဲ့တော့ तू က तू သူ့ကိုစောင့်ရှောက်ဖို့မှားထားတာဆိုတော့ဆတ်တာတဲ့ကြံနေတော့ဆတ်တာတဲ့ဟိတ်ကောင်လာလာဆိုတော့ဆရာသည်လည်းတက်မယ်လို့ကောလှေသကြီးကကန်ချမင်းမပါဘူးရှင်းလားရှင်းပါဘာလို့မပါဘာလို့မပါတော့သီလရှိသလားရှိပါဘူးသမာဓိရောရှိပါဘူးငါဝမ်းပူဇာမနေတာဆာလာတော့တတ်စားပြီဆိုတာအဲ့ဒါသမာဓိမရှိတာရှင်းလားပညာရောတကယ်တော့သူတို့မှခိုးကိုးစရာအားထားစရာကိုးကွယ်စရာဆိုလို့ဖရာတရားတန်ခါကိုးကွယ်စရာကဖရာတရားတန်ခါဂုံကျေးဇူးကိုအောက်မေ့ဘူးလို့ရမလို့อ่ะအားကိုးရမှာကတကယ်အားထားမှာကိုးရဲ့သီလကိုးရဲ့သမာဓိကိုးရဲ့ပညာဟုတ်ကဲ့လားအဲ့တော့ဒီသောတာပန်တစ်ပါးမှာသီလသမာဓိပညာရှိမရှိအဲ့တော့ဒီလေကြီးကလက်ခံတယ်သီလသမာဓိပညာရှိတယ်လို့စတ္တာသေးဟိုကြတော့မင်းကဒုတ်သီလာတဲ့သီလမရှိတဲ့ကောင်တဲ့မတက်နဲ့တဲ့သင်္ဘောမှာမင်းအတွက်မလာဘူးတဲ့သူ့အတွက်လာတဲ့လေတဲ့ရှင်းလားแก่ไถมาแก่มาหึแก่ไถมาแก่มาครับกูไถมากูมาครับแก่ไถกูไถอ๋อบาชิอ่ะมีมาครับ
လောကမှာတကယ်အားထားရအမှန်ဟာသီလသမာဓိပညာသီလသမာဓိပညာထက်အားကိုးတိုက်တဲ့တရားလောကမှာသီလသမာဓိပညာထက်တန်ဖိုးရှိတဲ့တရားသီလသမာဓိပညာထက်အနစ်သာရပြည့်ဝတဲ့တရားဒါဖြင့်ခင်ဗျားတို့ဘာရှိအောင်အားထုတ်ကျေနပ်သလားဒီဘဝလူဘဝရကြိုက်သာသနာနဲ့ကြုံကြိုက်မှာမှသီလသမာဓိပညာကိုအာမထုတ်နိုင်ဘူးဆိုရင်ခင်ဗျားတို့လူဖြစ်ကျိုးသိကြလားအားလုံးစိတ်ထဲမှာစွဲစွဲမြဲမြဲမှတ်ထားနော်တကယ်အားထုတ်ကအားထားရမှာပါလေလေဒီပြင်လောကမှာအားထားစရာတန်ဖိုးထားစရာခုခင်ဗျားတို့ရှာဖွေထားတဲ့စိန်ရွှေငွေကြောက်တာဗရမယာစီးစိန်ဥစ္စာတွေကိုယ်ကယ်နိုင်လားမကယ်ပါဘူးခင်ဗျာကုနိုင်သလားမကယ်ပါဘူးခင်ဗျာသေရင်ကိုယ်နောက်ပါမလားမပါဘူးခင်ဗျာသေရင်ကိုယ်နောက်ပါမှာပါလေလေကိုစောင့်ထိန်းထားတဲ့သီလကိုပွားများထားတဲ့သမာဓိကိုအားထုတ်ထားတဲ့ပညာမှလွဲပြီးခမည်းတော်ကယ်မဲ့ယူမဲ့တရားရှင်းပါဘုရားရှင်းလားရှင်းပါဘုရားရင်ပြီးမင်းခိုးသူမချစ်မနစ်သက်သောသူဇပားသောဘေးအန္တရာယ်တွေကခမည်းတော်သီလကိုဖျက်နိုင်သလားရှင်းပါဘုရားစီးစိမ်ဥစ္စာကိုတော့ရှင်းပါဘုရားကျင့်နလားရှင်းပါဘုရားကိုသီလသမာဓိပညာကိုဘယ်သူဖျက်လို့ရတော့ဒါဖြင့်ကို့အတွက်သေချာတဲ့သီလသမာဓိပညာကိုအားထုတ်ဖို့လိုအပ်မလို့อ่ะကြည်သာနဂါးကြီးကယရနာလေကြီးဖန်ဆင်းသူ့ဝမ်းပိုက်ထဲမှာယရနာတွေအပြည့်တင်ထားပြီးတော့သမုဒ္ဒရာဇောင်းနတ်ကလေသကြီးလောက်ရတယ်လေသကြီးလောက်ပြီးဇဘူရီပါကျွန်းကိုဇဘူရီကကျွန်းကိုဆိုတော့ဘယ်သူလိုက်မလို့ဆိုတော့ကျွန်တော်လိုက်မယ်ဆိုသောတာပန်တကာတက်တော့သီလသမာဓိပညာပြည့်စုံသူမို့လို့တက်ခဲ့ဆတ်တာတဲ့တက်မယ်ဆိုတော့တော့ဆင်းတယ်မင်းအတွက်လာတဲ့သင်္ဘောမဟုတ်ဘူးလေရှင်းလားရှင်းပါဘူးပရာဏုဝါရဘေးသူတစ်ပါးကဆွဆွဲတဲ့ဘေးသင့်ပြီလောကကတန်ခတ်တဲ့ဘေးရောအဲအခုစားလောင်မွတ်သိပ်ပြီးတော့ဒုက္ခတိဒုက္ခရောက်နေတဲ့ဘေးတွေရောသိနေပြီဘာမရှိလို့သိနေအဲ့တော့မှဒီသောတာပတ္တကာကနေကြပါဦးတဲ့ဒီလိုလေးလို့ရင်မရဘူးလားတဲ့သူကငါ့ကိုအတ်ထားတာတဲ့သူမပါလဲငါပြန်လို့မရဘူးသူ့ကိုငါထံမှာသေချာအလွတ်လိုက်တာဖြစ်တဲ့အတွက်ငါမပါငါကသူမပါပဲပြန်သွားရင်ငါ့ပေါ်မှာသူတပားဆွဆွဲကြလိမ့်မယ်တဲ့အဲ့တော့သတ္တသေးမင်းအာယုပြုတဲ့ငါစောင့်ထိန်ထားတဲ့သီလငါပွားများထားတဲ့သမထငါအားထုတ်ထားတဲ့ပညာငါရဲ့သီလသမာဓိပညာနဲ့ပြုတ်အပ်တဲ့ကုသိုလ်မှန်သမျှကိုမင်းကိုအမျှပေးဝေပါတယ်ကွာသတ္တသေးမင်းယူပါဟောဘာကိုအမျှဝေသီလသမာဓိပညာနဲ့ပြုတ်ထားတဲ့ကုသိုလ်ခုခင်ဗျားတို့သီလစောင့်တည်တာဟာကုသိုလ်လားအကုသိုလ်လားကုသိုလ်ပါဗျာတမထဘာဝနာတွေပွားများနေတာကုသိုလ်ပါဗျာဟုတ်ပြီဝိပဿနာအလုပ်တွေလုပ်နေတာကုသိုလ်ပါဗျာအဲ့တော့သီလသမာဓိပညာစီကုသိုလ်အလုပ်ဖြစ်မဖြစ်ကုသိုလ်ပါဗျာမကောင်းဘူးလားကောင်းဘူးလားကောင်းပါဗျာအဲ့တော့ငါပြုတ်ထားတဲ့သီလသမာဓိပညာနဲ့ပြုတ်အပ်တဲ့ကောင်းမှုကုသိုလ်မှန်သမျှကိုမင်းကိုအမျှပေးဝေပါတယ်အမြဆိုတော့ဒီကသာဓုသာဓုသာဓုဆက်တာဆေကောင်းပါပြီရှင်ကောင်းပါပြီကောင်းပါပြီနောက်ကနေသာဓုခေါ်တယ်ကဲဒီလိုဆိုရင်ရပြီလားဈေးစစ်ပေးရတယ်ရှင်းသလားငါကုသိုလ်သူ့ကိုအမြပေးထားပြီငါနဲ့သူနဲ့ကုသိုလ်အမြအတူတူကုသိုလ်အတူတူဖြစ်နေပြီသူ့ကိုလိုက်ခွင့်ပေးပါဆိုတော့မှဟိုနဂါးကနဂါးနဲ့သမုဒ္ဒရာဇောင်းနာကြီးကကဲဒီတိုင်းဆိုရင်တော့သစ္ဆန္ဒအလျာဆိုခေါ်ခဲ့ဒီသင်္ဘောကတော့သူ့အတွက်လာတာမဟုတ်ဘူးဘုသူ့အတွက်လာတာတော့သောတာပန်ဆိုတဲ့သီလတမာတိပညာပြည့်စုံတဲ့ပုဂ္ဂိုလ်အတွက်လာတာပြန်ပြောခင်ဗျားတို့ပုဂ္ဂိုလ်တွေမပြောနဲ့တရားနဲ့ပြောဘုသူ့အတွက်လာတာလေပြည့်စုံသူအတွက်လာတာကေဇေယိသင်္ဘောကြီးကဘယ်သူအတွက်လာတာလဲသီလသမာဓိ
ပြေဆုံးတဲ့ပုဂ္ဂိုလ်အတွက်လာတာတဲ့မင်းအတွက်လာတာဟုတ်ဘူးအခုတော့အခကျင်းငွေနေနဲ့ကုသိုလ်တရားအမြပေးလိုက်တော့အဲ့ဒီအမြကုသိုလ်လေးနဲ့လိုက်ခွင့်ရသွားတယ်ဒါဝကခုခင်ဗျားတို့လှုပ်ထားတဲ့ကုသိုလ်တွေကိုလည်းအမြမဝေရဘူးလားဝေရပါဘူးတရားဝဲပြီးရေစဲချအကြောင်းဆောက်ပြီးရေစဲချအမြဝေမလို့ရဘူးလားလှုပ်တယ်ဆိုတာနောက်ကကလိုက်မယ်လူတွေအစဉ်ပြေအောင်လို့ရှင်းလား နောက်မှာကဲပါယူပါနဲ့ကိုကုသိုလ်ကိုအမြဆောင်နေတဲ့လူတွေမရှိဘူးလားအေးအဲ့ဒါကုသိုလ်တရားဆိုတာကအဲ့ဒါလိုတန်ဖိုးရှိတာကျင်းတယ်နော်အဲ့ဒါကသဗ္ဗဘုရားရှင်လက်ထက်ကအဲ့ဒါသူတို့ရဲ့နေတဲ့မြို့ကိုတမဟုတ်ချင်းပဲသင်္ဘောကြီးကရွတ်တိုက်ပြီးပို့လိုက်တာအိမ်မှာအဲ့ဒီယရနာတွေအပြည့်ချပေးသွားတယ်ဒါဘာကုန်ကျေးဇူး အောင်လေးဘုလေးဘုလေးသာဓုသာဓုသာဓုတော်တော်ပြောရတာလားဗျရှင်းသလားရှင်းပါပြီအဲ့ဒီသီလသမာဓိပညာတွေကသူများဟာဒီလားကိုဟာဒီလားကိုဟာပါဘူးသူများပြုထားတဲ့သီလကိုပြုထားတဲ့သီလလားပြုထားတယ်ဗျာကျင်းနေသလားကျင်းပါပြီအဲ့တော့ဒီမှာကြည့်သူတို့နှစ်ယောက်မှာသောတာပန်ဆိုတဲ့ပုဂ္ဂိုလ်မှာကိုယ့်ကိုယ်ကိုစွတ်စွဲတဲ့လောက်အောင်ရှိတဲ့အပြစ်ကိုသင့်သလားသင့်ပါဘူးကိုယ့်ကိုယ်ကိုစွတ်စွဲတဲ့
က်ပေးရောဟုတ်ပြီဒုက္ခရီပေးရောဘေးအလုံးလွတ်မလွတ်ဘာကြောင့်လွတ်သူ့မှာခိုင်မြဲတဲ့သီလရှိမရှိငတ်မွနေတာတောင်မှသူ့သီလအပြည့်တမာရီရောအပြည့်ခံလားကျွမ်းမော်မှာမင်းနဲ့ငါနဲ့တယောက်တည်းရှိတာဘယ်သူမှသိတာဘုပ္ပဝေးကောင်စားမစားဘူးကိုယ်သီလဆောင်ထင်းနေတာလူမြင်ခံမို့မဟုတ်ဘူးလူလေကောင်မှကြွားမို့မဟုတ်ဘူးကိုယ်သီလစင်ကြယ်ဖို့တေချာမှတ်ပါသောပါလားတချို့ကကိုတရားအားထုတ်တာပဲငါတရားအားထုတ်နေတယ်ဒိဋ္ဌံဝင်နေတယ်ငါလာမခေါ်ကြနဲ့သောပါလားလူတိအောင်လောရမှာလားကိုယ့်ကိုလောရမှာလားလူမြင်အောင်လောရမှာလားကိုယ်ဘောရပါသားဝင်နေတော်တော်များများမြန်မာနိုင်ငံအောက်တန်းကြနေတာအဲ့ဒါပါ duties ကို duty တိုင်းအလုံးမလုပ်ဘူးဒါငတ်တာဝလူကြီးရှိလဲလောက်ရမှာမရှိလဲလောက်ရမှာအဲ့တော့လူကြီးရှိရင်လောက်တယ်မရှိရင်ကိုတိုးတက်နေတဲ့နိုင်ငံတွေမှာဥစဉ်လို့လေ့လာကြည့်တလောက်ကအဲ့ဒီနိုင်ငံသူနိုင်ငံသားရဲ့80ရာခိုင်နှုန်းဟာအလုတ်ကိုတန်ဖိုးထားတယ်အလုတ်ကိုမြတ်နိုးတယ်လူမြင်ခံဖို့လောက်တာမဟုတ်ဘူးချီကျူးခံခြင်းလို့လောက်တာမဟုတ်ဘူးဟုတ်ပြီနော်ဝန်ထမ်းကောင်းစုရအောင်လို့ရုံးတက်မှန်နေတာမဟုတ်ဘူးသူ့အလုပ်ကိုသူတန်ဖိုးထားလို့ကိုအလုပ်လုပ်နေတယ်ဒီအလုပ်ကိုမြတ်နိုးတယ်ဒီအလုပ်ကိုတန်ဖိုးထားတယ်ဒီအလုပ်ကိုနေသက်တယ်ဒါသူတာဝန်ပဲသူလစ်ဟင်းလို့မရဘူးဆိုပြီးတော့အဲ့ဒီလိုအလုပ်ကိုတန်ဖိုးထားတာဒီနေ့သောတာပန်ပုဂ္ဂိုလ်ကြီးသီလစောင့်ထိုင်တာဘေးကလူချီကျူးခံခြင်းလို့လားဒီယရနာသင်္ဘောကြီးဆိုက်ပါစေတော့ဆိုပြီးတော့ဥပုသ်ဆောင်တာလားမဟုတ်ပါဘူးခြေနဲ့သလားမဟုတ်ပါဘူးအဲ့တော့ယရနာသင်္ဘောဆိုက်ခြင်းလို့တော့သွားပြီးတော့ဥပုသ်ဆောင်နေတော့ရမလားမရပါဘူးအဲ့တော့ကိုယ်သီလကိုယ်သမာဓိကိုယ်ပညာကိုတန်ဖိုးထားဖို့လိုအပ်မလို့อ่ะမဟုတ်ပါဘူးအဲ့တော့မှန်ကန်တဲ့လမ်းကြောင်းကမကျင့်ပဲနဲ့မှန်ကန်တဲ့အကျိုးကိုရနိုင်မှာမဟုတ်ပါဘူးအဲ့တော့အားလုံးပြောကြည့်သားမအကြောင်းကောင်းမှမဟုတ်ပါဘူးအကြောင်းမှန်မှအကြောင်းစင်ကြယ်မှာဒါကြောင့်ဖုရားကပတ္တသတ္တယသီလတ္တသာဂတ္တသအယံဖလံနာဂောနာနာဝါယဝနေနသတ္တံဝဟိတုပါတကံဒီတရားမှာသူဘာပြောလဲဆိုတော့တရားတရားနဲ့သီလစောင့်ထင်းရမယ်ဘာနဲ့တရားဆိုတာဘာလဲယုံကြည်မှုသီလစွမ်းပကကိုခင်ဗျားတို့ယုံလားယုံပါဘူးတမာရီစွမ်းပကယုံပါဘူးပညာစွမ်းပကယုံပါဘူးသီလသာဆိုစောင့်တင်းတာစာကသဆိုတာစွန့်လွတ်တာစည်းစိမ်စွန့်ဥစ္စာစွန့်လွတ်တဲ့အဖြစ်အခုသီလစောင့်ထိုင်းတဲ့နေရာကိုယ့်အသက်တောင်စွန့်ထားတယ်ရှင်းသလားအဲ့လိုသီလစောင့်ထိုင်းခြင်းရဲ့ယံဖလံအကျိုးကျေးဇူးတွေဟာရှိမရှိအဲ့ဒီကျိုးကျေးဇူးတွေရှိလို့ဒါကောဆိုတဲ့ငကားကြီးဟာပါကြီးငကားကြီးအဲ့ဒီကျုံးကိုစောင့်တဲ့ငကားကြီးကနာဝါယသူ့ကိုယ်သူလေကြီးလှုပ်လိုက်တယ်
သူကိုယ်သူဘာလုပ်လိုက်တယ်အဲ့လိုလိုက်လေလုံးလိုက်တာအလိုလိုလောကလာလောက်တာလားသီလစွမ်းပကကြောင့်လားသီလစွမ်းပကကြောင့်သို့တော့အဲ့ဒီလေကြီးလာဖို့ဒီသီလကိုစောင့်လိုက်တာလားဟုတ်ပါဘူးခင်ဗျာကျင်းတဲ့သလားအဲ့တော့သီလစွမ်းပကားသည်သီလသည်လောကမှာကဲတင်နိုင်စွမ်းရှိမရှိရှိပါဘူး။အေးအဲ့ဒါအဲ့ဒီစွမ်းရှိတယ်လို့ယုံကြည်ထားတာတရားတရား။ဘာသာသဒ္ဒါယသီလတ္တစာကတ္တစအယံဖလံဒီသီလစောင့်ထင်းခြင်းရဲ့အကျိုးတို့မှာရှိမရှိရှိပါဘူး။စာကစွန့်လွတ်ခြင်းရဲ့အကျိုးတွေရှိမရှိရှိပါဘူး။အဲ့ဒီအကျိုးတွေကိုယုံကြည်ပဲဆိုရင်ယုံကြည်သလောက်အကျိုးသက်ရောက်မှုရနိုင်မရနိုင်အဲ့တော့တော်ကောင်းတို့တန်ဖိုးထားရမှာစီးစိန်ဥစ္စာလားသီလသမာဓိပညာလားသီလသမာဓိပညာရာဟုဂုံသိမ့်လားသီလသမာဓိပညာလားသီလသမာဓိပညာရာဟုပြက်လို့ဘဝမပြက်ဘူးသီလပြက်ရင်တော့စီးစိန်ပြက်လို့ဘဝသီလပြက်ရင်တော့ကျေနပ်သလားအဲ့တော့တို့ဥစ္စာတို့တော်ကောင်းတို့အတွက်အမှန်တကယ်အားကိုးရမယ့်တရားတွေကဘာတွေလဲအဲ့ဒီသီလသမာဓိပညာဘယ်သူသန္တာမှာရှိအောင်လို့အဲ့လိုသာရှိအောင်လုပ်ထားမယ်ဆိုရင်ဒီဘေးတွေကလွတ်နိုင်မလွတ်နိုင်အခုကြောက်เสียအကောင်းဆုံးဘေးကဘယ်နှမျိုးတစ်ကမိမိကိုယ်ကိုစွတ်စွဲတဲ့ဘေးဒီဘေးရှိမရှိအဲ့ဒီဘေးကိုအားလုံးနားလည်သလားအဲ့ဒီဘေးလောက်ကြောက်เสียကောင်းလားတနုံနုံခံစားသွားရှင်းတယ်နော်အလွယ်ဆုံးဥပမာပေးရရင်မာလိကာမိဖုရားကြီးကြားဘူးလားမာလိကာမိဖုရားကြီးကဖုရားသာသနာနဲ့လည်းတွေ့တယ်ဉာဏ်ပညာလည်းရှိတယ်ဖုရားပေါ်ယုံကြည်မှုလည်းရှိတယ်အဲ့တော့တသက်လုံးကုသိုလ်ကောင်းမှုတွေလုပ်လာတာအဲ့ဒီတသက်မှာသူလုပ်ခဲ့တဲ့အမှားကလေးကတခုတည်းကောသလမင်းကြီးအပေါ်မှာလိန်ခဲ့တဲ့မှုသားအဖြစ်ကလေးတခုတည်းအဲ့ဒီတခုကသေဂာနိဝင်နောက်ရွှဲကိုယ့်ကိုယ်ကိုစွတ်စွဲချလိုက်တာသေတော့ဘယ်သွားလဲတဲအိုတဲအိုဆရာတော်တဲအိုမပါလို့မပြီးဘူးသဘောပါသလားမာလိကာသေတော့ပဲသွားတော့ဘာဘေးသိသွားတာကိုပြုတ်ထားတဲ့အာကုသို့ဘယ်သူမသိတိတိအဲ့တော့ကိုကိုကိုဆွဆွဲတဲ့ဘေးကလွတ်အောင်လွတ်ဖို့လိုအပ်မလိုအပ်နံပါတ်1ကသူတို့ဘာဆွဆွဲတဲ့ဘေးပတ်ဝန်းကျင်ကိုလည်းအလေးထားလူရဲလို့ဖြစ်လာရင်တယောက်တည်းနေလို့မရရင်ကိုပတ်ဝန်းကျင်ကိုကိုလေးစားဖို့တန်ဖိုးထားဖို့လိုအပ်မလိုအပ်ပတ်ဝန်းကျင်ကိုလေးစားသဖြင့်သီလကိုစင်ကြအောင်အားထုတ်အောင်ပတ်ဝန်းကျင်ကဆွဆွဲလာပြီဆိုရင်ကို့မှာဒုက္ခရောက်နိုင်မရောက်နိုင်ဟုတ်ပြီလောကကြီးရဲ့ဆွဆွဲရောခံနိုင်သလားဒုက္ခတိဘုံကိုရောရောက်ချင်သလားမရောက်ချင်ရင်သတိထားဝရိယစိုက်ပညာနဲ့ကြည့်ပြန်ပြောခန္ဓာဘယ်နှပါအမေသိရသိတယ်ဘသူကိုဘသူစစ်စေးမှာကိုကိုကိုဘေးဘယ်နှမျိုးမသိအောင်တိကပါဘေးနှစ်သုံးလောကကြီးကဒဏ်ခတ်တဲ့ဘေးပြန်ပြောသေးကြတဲ့ကျုပ်ဒီလိုပြန်မပြောရင်ခင်ဗျားတို့အိမ်ရောက်ရင်ဝိုးရွားရဘေးတွေမျိုးကပါလို့ဆိုဟိုဟိုအေးကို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 ဟိုလောကကြီးကဘာဆိုလား။ဩခုတေချာပြန်ဩတိနိသံသရာကတန်ခတ်တဲ့ဘေးအမလီတော်လိုက်တာဒါလေးမှတ်ထားတော့ပြန်လို့ပြန်လို့ကြောက်เสียအကောင်းဆုံးဘေးပဲနှမျိုးတိနိသုံးလေးအဲ့ဒီဘေးတွေကလွတ်အောင်ဘာတွေအားထုတ်ကြမလဲဒီနေ့ဥပမာမပြဘူးလားပြလိုက်တော့ဒုဖရားလက်ထက်မှာတရားနာလာတဲ့တကားကမြစ်ပြင်ကိုဘယ်လိုလျှောက်လာမြစ်ပြင်လိုလျှောက်နိုင်စွမ်းရှိတာဒီသူ့ရဲ့ဘာတွေကြောင့်လဲဖရားရှင်ရဲ့တရားတော်ပေါ်မှာယုံကြည်မှုရှိမရှိယုံကြည်မှုရှိတဲ့ရှိသည့်လျောက်အားထုတ်မှုရောရှိမရှိအားထုတ်ထားတဲ့သူ့မှာသီလသမာဓိပညာစွမ်းပကားတွေကြောင့်မြေရေပြင်ကိုမလုပ်တော့အာဒါဘာဟုတ်သေးတော့နဲ့သမုဒ္ဒရာတဲ့ကကျွန်းကကျွန်းဆောင်ငကားကြီးကတောင်မလုပ်ရတော့
အဲသင်္ဘောဤတဏ္ဍဖန်ဆင်းယရနာအပြည့်ထည့်ပြီးတော့သမုဒ္ဒရာသောဏကြီးကလေသကြီးလှုပ်ပြီးလိုရာပြန်ပုတ်ပေးရတယ်အဲ့ဒါဘုသူတတ္တိတော့กว่าဆိုတော့သီလသမารိပညာပိုင်ရှင်ကြတော့အရောက်လာခေါ်တယ်သီလသမารိပညာမရှိတဲ့လူကြတော့ကျင်းရသလားတို့အပြစ်တွေဖြစ်ပါဦးမလားအမားတွေလုတ်ပါဦးမလားဒါဖြင့်ဘေးလွတ်မလွတ်ဘေးအမှန်တကယ်လွတ်တဲ့နေရာကနိဗ္ဗာန်និရောဓသစ္စာဘေးအမှန်တကယ်လွတ်တာကအဲ့ဒီနိဗ္ဗာန်ကိုအလိုလိုရောက်မှလားဘေးလွတ်မှရောက်မှာဘေးကအလိုလိုရောက်မှလားသီလသမာဓိပညာပြည့်စုံမှလားအဲ့ဒီသီလသမာဓိပညာကသူများဆရာရမှလားကိုယ်ထိုင်မှအားထုတ်ရမှာလားဒါဖြင့်ဘုသူခန္ဓာဘုသူကြည့်ကိုယ်ခန္ဓာကိုကြည့်တော့ဖြစ်ပြီးတော့ကဲဖြစ်ပြီးပြတာပါသစ္စာသိတဲ့ဉာဏ်ကသေတာကနောက်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုက်အေးကဲဆိုသစ္စာလေးချက်တစ်ပြိုင်တည်းကိုက်မှသာလျင်တန်တရာဝတ်တွင်းကလွတ်ကင်းနိုင်တာဖြစ်တဲ့အတွက်မမေ့မလျော့မပေါ်စားသောတတိမလျှော့သောဇွဲလုံးလဝရိယကိုလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ကလေးမှာမိမိအတွက်အာကိုထိုက်တဲ့သီလသမာဓိပညာနဲ့ပြည့်စုံအောင်အာထုတ်ကြလို့တိုက်တွန်းရင်းနဲ့နားကြစို့